နှစ်တာသနာတော်နှစ်2558နှစ်ကောဇာတက္ကရ1389နှစ်ယနေ့ဝါဆိုလဆုတ်9ရက်အဘ၃ခရစ်နှစ်2014ခုယနေ့ဇူလိုင်လ17ရက်တောက်ကြနေ့အဆယ်လျံငယ်ငတ်စတဲ့မျိုးပါရမီဓမ္မရည်တာတွင်စင်ကြင်ပါသော မောကဝိပဿနာခုနှစ်ရတရားထုတ်ဘုဇောဝကြီးမှကြွားကြပြီးတရားဝင်တရားထုတ်တောင်မူကြကုန်သောအာလွန်သောယောကီရှိဒကရမအောင်သူတော်ကောင်းတို့ဘောဝသန္ဒရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြတဲ့မြောင်းပေါင်းဆွေရောမြောင်းဤကောမောင်မာမြဖြစ်ကြသည့်အာလွန်စွာဒီနေ့ယခုဤနေရာဌာနဤတရားဘက်မှပြန်လဲဆုံတွေ့တဲ့အချိန်ခါမှာဖြစ် အားလုံးသောမြန်မာအောင်ဆွေအောင်မြန်မာမိကုန်မှောင်မှအပေါင်းတို့ကိုဂျေဇုဆက်လူတော်မြေတားစေဒနာနဲ့ယနေ့ညခณะပြည်ဆက်သမှုဘအချိန်ခံသောတိဿတရားတော်များကိုဟောကြားပြီးတော့ဂျေဇုပြုပေးမှာဖြစ်ပါတယ်။ကျွန်တော်တို့ဘုန်းကြီးတို့အချိန်ခံဟောမှာကပဋိဆက်သမှုဘဒေသနာတဲ့ဘာပါလိမ့် ရိစ္ဆာတို့ဘာဆိုရမှာအမတန်ကိုသိနိုင်နေကြတယ်တရားမြင်နိုင်နေကြတယ်တရားနားလည်နိုင်နေကြတယ်တရားအမနာခက်ခဲတဲ့နည်းနည်းနဲ့နူးညံ့နဲ့ပြည့်ဝတယ်ရှုပ်ထွေးတယ်ဘလောက်ဒီရှုပ်ပွေးတယ်ဆိုတော့စာဘူးတောင်းကဲသူရှုပ်ထွေးတယ်ဆိုတော့ဘုန်းကြီးတို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေစာဘူးတောင်းမြည်ဘူးပါလိမ့်မယ်နော်ဘုန်းကြီးတို့ဒီစေတနိမါတို့စာဘူးတောင်းမတွေ့ဘူးဗျာနော်မြန်မာနိုင်ငံမှာစာဘူးတောင်းရှိတယ်ဟုတ်လားဟိုး タミンีဗာဒီမာဆိုတခါတဲ့ဆောင်ကြီးအတိုက်လုပ်ပြီးဆောင်ကိုရှုပ်ထွေးနေတာပဲเนาะဥပမာဆောင်ခေါ်သွားတာเนาะအဲ့ဒီကက်သူရှုပ်ထွေးတယ်ဆိုတာပရိသတ်တမှုပါတရားဗာဒီရလဲပရိသတ်တမှုပါတရားဘယ်တော့ဒီကြေအောင်လဲဆိုရင်น่ะပရိသတ်တမှုကမျက်စောက်ပြးနီးပေါင်းစုံနဲ့ခေါ်သွားတာအဲ့ဒီနီးပေါင်းစုံနဲ့ခေါ်သွားတဲ့အတွက်ဗိတိကတမှုကအသာကရာဖွင့်နေအသာကရာဆေးမျက်စိကိုလဲသွားတာညံ့မရှိတော့ဘူးတဲ့ကျန်တာတွေအသာကရာဖြွင့်သွားတယ်လွလူလေးဖြွင့်သွား ဟုတ်ပြည်ရတဲ့မူပလက်ထာကတာဖုန်းရသူ့ဉျာဉ်တို့ဒီသမုတ်တရာအလဲကောင်မှာဆင်းနေရုံတငယ်လိုဖြစ်သွားတယ်ဆိုတာဉျာဉ်မမီးဘူးပြောတာတခါတမှညောင်းဉျာဉ်မမီးဆိုတာကဲအဲ့ဒီတရားကလွယ်တာလားခက်တာလားမင်းကခက်တာလားအလွန်လွန်ခက်တာလားရှုပ်ထွေးပြီးတော့ကို့ဟလာအဲ့လောက်ခက်ခက်တရားဆိုဖုန်းတို့တခါတမှတွေတိ့ဖို့လွယ်ပါ့မလားဘယ်လိုနည်းနဲ့မှတိ့ဖို့မလွယ်ဘူးเนาะအဲ့ဒီလောက်ခက်ခက်နည်းနည်း นู่นเนี่ยเต็มด้วยชุบท้วยไปတော့ปี้ไหนเนี่ยเตียกูซีนนี่พ่อญิรดกาธรรมฤกุสกัณบัวญิอผ่นนะฮะพ่อญิรตชาฐานาเตียตีลาเตียฤิละเตยมโห่ปิดดามาบาระเนาะกูพ่อญิเตยนี่สู้4หยัก6ปีเนาะ4หยัก6ปีเนาะฐานากั้นเต็มบ่ปาวตีลากั้นเต็มบ่ปาวเนาะตมะถละเต็มบ่ปาววิปัตตนาเตียเนี่ยปริศาหมดบ่อ่ะเป้พ่อญิอูซาบีห่อเนิดล่ะ ຊ ્યો ງຊຽງລະວ່າພິໂລອັນນໍອູ້ຊາພິຫົວດາແລເລໂລສໍພຸງຈີ້ເລອ່ໄຊມະຍາດູດະການດະມະດີແລອ່ໄຊມະຍາບູນໍອະກຸດະການດະມະດີອະທຸພິດີຫນາຍງານກະຈိတ်ພິອ່ໄຊຊິນແຮເດນໍເອີ້ອະໄຊຊິນແຮດໍອ່ໄຊງູຕັນໂພມະທາຫູລະເອນະເອີ້ອະໄຊງູຕັນໂພທາແດຕົວອະເຢຍຊີຊົງດາຍາລີ້ຫູຍື້ພິພຸງຈີ້ເລຍ້ານມີດລາກະລິຈେຊູຊ ဒီတရားကိုအေးဒီဒီဟောကြ။ကျန်တဲ့တရားတွေဆိုတာကစာဖတ်လေရတယ်နော်။ဒါဒါနာဘလို့ပြမသိလားဘလို့ဆောက်ရမလဲ။တမထဘလို့ဝါမစစာဖတ်ရင်ဒီကအမှမတင်နားလေတယ်။ဒီခေတ်ကလည်းဘူအင်တာနက်တွေတိတ်ပြီးတော့များတယ်ဘယ်လိုပဲကောက်နှိုက်နေလေဒီတရားတွေကအများကြီးပဲဒီကအမှထွက်ဘူးလား။အေးသိနိုင်ကြတဲ့တရားကတချမ်းတရားလားပရိသတ်သမုတ်ပါတရားလား။ပရိသတ်သမုတ်ပါတရား။ပရိသတ်သမုတ်ပါတရားနော်။ညာတိုင်းလဲပြောပါလေ။ဘလို့ဒီခက်ခဲနေလဲတိမ်မှုရလဲဆိုရင်ဘုန်းကြီးတို့ဟလာ ပရိသတ်မုံပါအကြောင်းပြောရင်ရှင်သာရိပုတ္တရာကိုလိုမြတ်ကြီးကိုတာထကတင်နေပြီပြောရမှာ။ဘာကြောင့်လဲလို့ဆိုတော့ပရိသတ်မုံပါကိုပထမအဦးဆုံးနာလိုက်တဲ့အတွေ့တောတပံဖြစ်သွားတဲ့ကရှင်သာရိပုတ္တရာအလောင်းဥပဒိတာဖြစ်တယ်နော်။ဘာလို့လဲရှင်သာရိပုတ္တရာဥပဒိတာသူသူ့ရဲ့ငယ်နာမည်ကဥပဒိတာဒီတော့နော်သာသနာရောက်တဲ့အခါကျသာရိပုတ္တနော်ရှင်သာရိပုတ္တရာလို့ဒီလိုအမည်ရတယ်ဟုတ်လား။အဲ့လို့ဆိုရင်အဲ့ဒီပုံစံကြီးကို ပြန anyway, ်ဖ я けどအာ able, းကိ so ုရတဲ့ပုဂ္ဂိုလ်ပညာအရာမအတ္တစရာတဲ့ပုဂ္ဂိုလ်ကြီးကိုသိပါတယ်နော်ဒီတော့အဲ့ဒီပုဂ္ဂိုလ်ကြီးဟာဒီတော့ဉာဏ်လည်နေတဲ့ပုဂ္ဂိုလ်ဖြစ်နော်ဒီတော့ပထမဥဆုံးသူတောတပံဖြစ်တာဗေဒရားနာလို့လေပရိသဇ္ဇမဗတရားနာလို့နော်အမတန်လိမ့်တဲ့တရားပါနော်အဲ့တော့အဲ့ပရိသဇ္ဇမဗတရားနာတော့ဗာဖြစ်မလဲဆိုတော့ဒိဋ္ဌိနေဝီရိယကိစ္စကိုပယ်သွားတယ်။ဗာနဲ့ဗာနဲ့ပယ်တာလေ పరిజ అధ 무ဘာဘာနားရအကြောင်းကြီးဘာနဲ့ဘာဘူးပေးနိုင်မို့လဲဒီလိုဆိုရင်ယနေ့ဘုန်းကြီးတို့တက္ကသမဓိယောကီတွေဗုဒ္ဓဘာသာတွေဘာလေးပဲဒါနာပြုပြသီလစောင့်တိရောဒီဘာဝနာတွေပွားပွားဘာကိုပဲလုပ်လို့အဓိကဆူတောင်းတာတခြားလားနေဗာလားနေဗာ။နေဗာဟုတ်ပြီနေဗာကဘုန်းကြီးတို့တက္ကသမဓိဆူတောင်းနေကြတယ်နော်။အေးဒီတော့နေဗာကိုဆူတောင်းတော့နေဗာစီဆူတောင်းလို့ရပါမလား။မရဘူး။မရတော့လိပဲရည်ွယ်ချက်တောင်းတာကမမှားပါဘူးနော်။ တောင်းတာတောင်းလို့ဆိုရည်ရเจပို့ပါတယ်လဲရည်ရเจပါတယ်ဒီတော့ဘုန်းကြီးတို့ကအဲ့ဒီတောင်းတောင်းလို့ရတဲ့လောက်တဲ့အ तीत နဲ့တင်းဖြင့်ဘုရားဗာသာဖြစ်တာရှက်ဖို့ကောင်းနေတော့တောင်းလို့ရတယ်ဆိုတဲ့အတိလောက်ခလေးနဲ့ငိန်သွားရင်အမနာရှက်စရာကောင်းတယ်တကယ်တော့လူချမ်းသာနတ်ချမ်းသာဆိုတာတောင်းလို့ရပါတယ်မရဘူးလားဒါနာတရားသီလတရားတွေလောက်တောင်းလူချမ်းသာရတယ်ဒါနာတရားသီလတရားတွေလောက်တောင်းနတ်ချမ်းသာရနိဗ္ဗာန်ကြတော့ မရာဘူးလို့ပြိနိဗ္ဗာန်ကိုရောက်တွေ့တော့နံပါတ်1တရားณาရမှာနံပါတ်2တရားထုတ်ရမှာတရားထုတ်တယ်ဆိုတော့တရားလှုပ်ထလာအလုံးလှုပ်ရတယ်အလုံးလှုပ်ရတယ်အေးအလုံးလို့မာရမယ်เนาะသို့တော့တောင်းတာကအပြစ်မဟုတ်ပါဘူးဘုန်းကြီးတို့ရည်ရွယ်ချက်ပေါ့ရှင်းပြီเนาะသို့တော့တောင်းလို့မရာဘူးဆိုတော့သိထားဖို့လိုပါတယ်ဗုဒ္ဓဘာသာတောင်းလို့မရာရင်မလိုကြရမှာလိမ့်ဆိုအလုံးလှုပ်ရမှာလိမ့်မလိုရမှာလဲမလိုတော့ပါဘူးကြို့လို့ပြင်အလုံးလှုပ်ရမှာဆိုတော့ဘုန်းကြီးတို့ရှင်သိုင်းပြုတ်တဲ့ဥပတိဇာကရှင်အသတိစိနဲ့တွေ့တဲ့ခါကျတော့ သူအထုတ်နေတဲ့တရားတွေကနိဗ္ဗာန်ကိုမမြင်နိုင်ဘူးဖြစ်နေတယ်။ဒီလိုနဲ့နှိပေါ့မြောင်မြောက်သွားဝေးလေဝေးလေဝေးတယ်ဝေးလေနဲ့လာနေတာတခါတမှဒီနိဗ္ဗာန်ကိုမမြင်နိုင်ဘူးเนาะသူနိဗ္ဗာန်ကသိမှမြင်ရမှာလားယခုမြင်ရမှာလားအခုမမြင်ရပါဘူးခင်ဗျာအဲယခုမြင်ရမယ်တောင်မမြင်ဘူးဖြစ်နေတာတကယ်လို့တန်ရှင်အသက်သိအရှင်မြတ်ကြည့်နေတာမတွေ့ရင်သူခမညာတခါတမှဒီဘာလို့သင်္နာစရာကောင်းလဲတလေလေဖြစ်နေပြီเนาะ ဒီတော့မှဆရာတကာတိကန်ဆက်တဲ့အတွက်တွားပြီးတချဲလဲတွေ့လို့တော့ဟုတ်ว่าရေတမဟာဟိတုပပပါวะတေသာဟိတုံတတ်တကတော့အာဟဆိုတဲ့ဒီေသနာစင်းနဲ့ဟောလိုက်အရှင်မကြီးတော်တော်တဲ့ဂါတာတော်မဆုံးဘူးတော့တမှဖြစ်သွားတယ်ဗျာရှင်းအောင်ရှင်းလားဒီလိုပဲအဲ့ဒီပုဂ္ဂိုလ်ကြီးတော့တမှဖြစ်တာတခြားတရားလားပရိသတ်သမုတ်ပါတရားလားပရိသတ်သမုတ်ပါလားဒီတော့ပရိသတ်သမုတ်ပေါ့တရားနားလို့တော့တမှဖြစ်တယ်လို့မယူနဲ့တော့ခင်ဗျားတို့နားလို့တော့တမှဖြစ်တာသူမနာဘဲနဲ့ဘူးဖြစ်ပါမှာမလား ဒီလိုပြင်နာလို့သောတပန်မဖြူဆိုတော့နာသာကညာတပริญญาပဲရှိတယ်ညာနာသာကဗါတယ်လေဒီတော့မနေ့ကယောဂီတူကိုဘုန်းကြီးဟိုလက်ဂျေဇုဆက်ခဲ့တယ်เนาะဒိဋ္ฐิဖြုတ်ရောယင်ဒိဋ္ฐิပြုတ်ယင်တခြားမြန်မာလာနိဗ္ဗာန်မြန်မာလာနိဗ္ဗာန်မြန်မာလာဒိဋ္ฐิဖြုတ်ဒီဘယ်နေနီးလဲ၃နေပြောခဲ့ပြီဒိဋ္ฐิဖြုတ်ဒီဘယ်နေနီးနံပါတ်1ကအတိဉဉနေဖြုတ်တယ်နီးနံပါတ်2ကအပွားဉနေဖြုတ်တယ်နီးနံပါတ်3ကအပင်ဉနေဖြုတ်နီး ဘယ်နဲ့ဤလေက ne ြ lo, ti, ye, be, ေ te, ာသမ္မာအတိညာနဲ့ပြုတ်တယ်နှင့်အပွားညာနဲ့ပြုတ်တယ်နှင့်တို့ဖြင့်ဒိဋ္ဌိဖြုတ်လို့ဒိဋ္ဌိပြုတ်သွားရင်တခြားပုံမှားလားနိဗ္ဗာန်ပုံမှားလားတို့မင်းနိဗ္ဗာန်ကိုမည်အောင်ကာဝယ်ထားတာဘယ်သူလုပ်လဲဟုတ်ပြီဒါတည်ရခံသူပဲเนาะနိဗ္ဗာန်ကိုမည်အောင်ကာဝယ်ထားတာဘယ်သူလဲဒီလိုသဘောတော်တရားမကြီးကဒိဋ္ဌိကိုဘာလို့မဟုတ်လဲဖြုတ်ပါမှတို့မင်းဒိဋ္ဌိဖြုတ်တဲ့အရေးဒီမိမိမှာတည်ရရှိရင်တော့ ပါရေးလဲဒီလိုမြေကိုဖုန်းညိုဒီတရားဘွဲကတခြားဖြုတ်ပူလားဒေတီဖြုတ်ပူလားဒေတီဖြုတ်တေရေးတူမြားရေးလားကိုရေးလားအေးအဲ့ဒါကမှာလက်တိလက်မောင်းတန်းပြီးတော့ကိုကိုပြင်ညာရမှာတရားဘွဲမှာထအော်ဘူးပြောတာမဟုတ်ဘူးနော်ကိုကိုတခါတက်မှာကိုနော်ဒေတီဖြုတ်တေရေးတူကိုရေးပဲဒီလိုတခါတက်မှာကိုအာမတင်ရဘူးလားအဲ့ဒါကြောင့်ဒေတီဖြုတ်တေရေးကိုရေးဖြစ်တော့ဘုန်းကြီးဒီကာဒါလေးအဲ့လက်ဒေသနာလေးညားရင်ညားရင်ရုပ်ပြတယ်နော် တတရဝေရအောမတ်တို့တချာမာနဝမတတိတက္ကယဒိတ်ချင်းဘာဟာနာယတတော်ဘိကုပရိဝဇေဒီဒေသနာတင်ဖျားဟောသွားတာကဒိတ်တိဖြုတ်ဘူးဘလောက်ရေးကြည့်လဲဆိုတာရင်ဝှလန်စုစံဥ်မီလောင်ဒိတ်တိအမြန်ရှောင်းဆိုတဲ့ဖုံးတို့သံဃာကိလမရှိဘူးလားကဲဒါလေးဆိုရမေးရင်ဝှလန်စုရင်ဝှလန်စုစံဥ်မီလောင်စံဥ်မီလောင်ဒိတ်တိအမြန်ရှောင်းဒိတ်တိအမြန်ရှောင်းရင်ဝှလန်စု ဆန်ဥမီလောင်ဒိဋ္ဌိအမြန်ရှောင်းသူကြည်သားမရေဝလန်းစုဆန်ဥမီလောင်ဒိဋ္ဌိအမြန်ရှောင်းစူပါဟုတ်ရေဝလန်းစုဆန်ဥမီလောင်ဒိဋ္ဌိအမြန်ရှောင်းကဲဒါဖုန်းကြီးတို့ထက်တယ်လေပြောတဲ့စကားကกูเล็ดထက်ပြီးတော့ပြောอุ๋มเนาะအရေးမကြည့်လို့လားအရေးကြည့်လို့လားမကြည့်ပါဘူးเนาะရေဝကူလှမ်းနဲ့ throw လိုက်လို့ရှိရင်နင်းနေရှောင်းဒေးစုသေးလိမ့်မယ် တကယ်တည် am, ny ny <im> းရောနှင်းနှင်းရှောင်းပါလားမြန်မြန်ရှောင်းပါလားဥကောင်းကောင်းမီးလောင်ရင်နှင်းနှင်းတိုက်ရင်တကယ်တော့အသေးဆုံးသေးလေးပဲနော်အဲ့လိုဆိုနှင်းနှင်းတိုက်ရမှာလားမြန်မြန်တိုက်ရမှာလားမြန်မြန်နှင်းတိုက်ရမှာအဲ့ဒီကဲတို့မြန်မြန်ဆန်းဆန်းရှောင်းရတို့မြန်မြန်ဆန်းဆန်းနှင်းနှင်းတိုက်ကြတို့ပဲဒိတ်တိကိုနှင်းနှင်းလားမြန်မြန်လားမနဲ့ပြေဆိုင်းလို့မရဘူးနော်ရခုကိုပါလိုရမလားဖြုတ်ရမလားတကယ်လို့မနဲ့ပြေမှဖြုတ်မယ်မပြောမဖို့ညသေးပြီပြာပဲနဲ့လိုမယ်ကဲ ဟမ်အပယ်သွွားအောင်ဟဲ့အသေးမူပဲနဲ့ဟဲ့ညံမူပဲနဲ့ဗါလဲအဲညံမူပဲနဲ့အသေးဦးသွားအပယ်သွွားပြီလေဘာကြောင့်အပယ်သွွားဒိဋ္ဌိတန်လိုက်ကြီးနဲ့ကိုဒိဋ္ဌိဆိုတာမျိုးတော့အပယ်သွွားမှဆိုတော့ तू အတွင်တွွန်ပွေတာပဲသို့တော်လည်းဘသူနက်ပြည်သွွားမရရတဲ့လိုက်မအဖော်လိုက်မတွွန်ဖို့မမြမပြည်သွွားမလိုက်တဲ့အဖော်လိုက်မနိဗ္ဗာန်ကတော့လုံးဝမရလုံးဝကိုနေပြေခေစကားနေပြေတော့လုံးဝကိုဘီဇာမပေးတာနိဗ္ဗာန်ကိုလေဘသူလုံးပြ ဒိတ်တီဒီလိုဆိုဘိုးတော်တက္ကမအ धिक ဘာပေးရမှာလဲအဲ့တော့ဒိတ်တီပယ်ဖို့အတွက်ကဘိုးတော်ဒိတ်တီ62ပါရှိတယ်နော်ဒိတ်တီဘယ်နှပါလဲ62ပါအဲ့ဒီ62ပါတော့ဒိတ်တီဟာအ धिक ဖြောမှာတက္ကရာဒိတ်တီတတရာဒိတ်တီဟုတ်အဲ့ဒီဒိတ်တီ3ပါကိုတော့မင်းမလုပ်ဖြုတ်နေကြမ်းနေ60နှစ်ပါအကုန်ပြုတ်တယ်လို့တဘောပါထားလိုက်တော့ဘိုးဘကိုဆេរတော့ဘုရားကြီးကဒါကိုအသေးစိတ်သင်တမိုးလုံးသင်ရမယ်စကားတဲ့မှာလဲ ကဲတမလို့လုံးသွားကြရမှာအချင်းပြေးနိုင်မှာလားတိတ်ပြီးအချင်းဆင်းရတဲ့ဘုန်းကြီးတို့အာလုံးကြီးကိုမောင်တော်မကြီးဟာအဲ့လောက်ကြီးအချင်းမပြေးနိုင်ဘူးဒါကြောင့်မလို့ရင်းနေဘုန်းကြီးတို့မြန်မာနိုင်ငံမှာမဟုတ်ဆရာတော်ဖရာကြီးပေါ်လာတာဟာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကံကောင်းနေတဲ့အချိန်မှာဒါပါတယ်လို့ဘုန်းကြီးပြောရဲပါတယ်ဆင်းပြီတော့ကြီးတော့မှအချင်းဆင်းရတဲ့အချင်းမပြေးနိုင်တာလည်းတကြောင်နောက်တကွခန္ဓာကိုယ်ဖုန်းတော်တကာတမကြီးရရှိတဲ့တဲတန်းကရှည်လာလားတူလား အခုရောက်ရှိနေတဲ့ခေါင်းတို့ကတရားနာနေပရိသတ်တွေဟုတ်ကလေးတွေ다ထားလိုက်အခုရောက်နေတဲ့လူလက်တွေလူကြီးပိုင်းတွေကိုကြည့်ရင်နေဖို့အချိန်နဲ့ဘယ်ရောက်ပုံနေတာလူဘွားမှာနေရမအချိန်သိမ့်မရှိတော့ဘူးနော်သိချင်းရသွားပြီသိအချိန်နဲ့သွားပြီအဲ့လိုဆိုရင်အေးသေးသေးလှုပ်လို့ရပါဦးမလားရပါဘူးဒါကြောင့်လဲခေါင်းကမျက်စောပြီးဟောတဲ့ဒိတ်တီကိုချုပ်တဲ့ခါမှနှင်းနှီးလားညံ့ညံလားအေးအေးသေးသေးမှနောက်ဒီမှပြုတ်မယ်ညသေးသွားပဲနဲ့လို့မလဲ ဒါကြောင့်မလို့မြင်းမြန်ဆန်းဆန်းဖြုတ်ဖို့တခါတမှဒီကြီးမကြီးဘူးလား။တော့ဒိတ်တီဖြုံနီပဲနင်းနီ။၃။နံပါတ်၃။အတိညာနဲ့ဖြုတ်တယ်နီ။နံပါတ်၄။နံပါတ်၃။တို့အတိညာနဲ့ဖြုတ်တယ်နီကဆရာတအောင်လို့ပြောပြပြီ။နော်အတိညာနဲ့ဖြုတ်တယ်နီကဆရာတအောင်။အပွားညာနာကယောဂီတို့ရဲ့တအောင်။အပွားညာနဲ့ဖြုတ်တာက၃။အပယ်ညာနဲ့ဖြုတ်တာကဓမ္မတအောင်။ဒါဖုန်းကြီးမနေ့တိုင်းလေးဒီစက္ကလုံးလေးသုံးပါတယ်နော်။ ဘာဖြစ်လို့၃၀ရဲ့ယ ോഗ്യ မြတ်အရေးကြီးလုံလို့ဘုန်းကြီးဓာနာတရားတိလာတရားသံဃာတရားတွေမဟုတ်ဘူးပရိသတ်အမို့ပါဒိဋ္ဌိဖြုံဤကိုအရေးကြီးဘုန်းကြီးကျေးဇူးပြုနေတယ်နော်။ဗာကြောင့်လဲဆိုတော့ဘုန်းဘုန်းဒကာဒမလေးသိချင်းတရားကဝေဒာလာညီလာလာနော်တိတ်အရေးကြီးလုံလို့နော်ဆရာတော်ပြည့်ရဲ့တော့မြဲမြဲဆန်းဆန်းလို့ရမယ်လို့ဒီလိုမမေ့ဘူးလား။အဲ့တော့ဒိဋ္ဌိဖြုံဤနေသိတိတရားနားလျာမလားပရိသတ်အမို့ပါနားလျာမလား။ပရိသတ်အမို့ပါနားလျာမလား။အဲ့ဒီသကလုံးကမပြည့်စုံသေးဘူးနော်။ မပြည့်စုံသေးဘူး။ဘာကြောင့်လဲလို့ဆိုတော့ပြည့်ပြည့်စုံစုံပြောရမယ်ဆိုလို့ရှင်ပရိသတ်သုံးပါးဆိုတော့ယုတ် nant ခန္ဓာဤအကြောင်းတရားနှင့်အကျိုးတရားဒီတော့ပြည့်ပြည့်စုံစုံပြောရင်ယုတ် nant ခန္ဓာဤအကြောင်းတရားနှင့်အကျိုးတရားဒီတော့ယုတ် nant ခန္ဓာကိုနားလည်ရင်ဗာတိမာလုံးတေကာယဒိဋ္ဌိပြော โยกิโรบาติต nah <ra> ิสิโหปิยุญันขันนายยุญันขันนาကိုသိရင်บาတိติติยุญันขันนายအเจ้าကိုနားလဲတော့ဝိစီကိစ္စသိတယ်ยุญันขันนายအเจ้าကိုနားလဲတော့ဝိစီကိစ္စသိတယ်ยุญันขันนายအเจ้าတရားရှိရင်ဘာရှိမလဲအเจ้าတရားအเจ้าတရားရှိမဲတို့ဖြင့်အเจ้าကြည်တော့ပက္ကတ္တဝတွေ့ရမှာလားခန္ဓာတွေတွေ့ရမှာလားခန္ဓာကိုမြင်အောင်ကြည်ရမယ်ခန္ဓာကိုမမြင်လို့မရဘူး နမပစတ်အခပတမြ်လောမြသာရကသသသ်ပသရမျာခမခမခခပခ်ရြခရနခပပ်ရပနပောမြ်ော်အပမပရသရသ်တ်သ် จะชาตับดีล่ะเดชติดีล่ะเดชติดีล่ะดูพี่น้องผู้ช่วยโยงหนังกูตีนเห็นแต่กายาเดชติดีโยงหนังอาจารย์กูตีนเห็นวีซิกกฤษดาดีเอริโยงหนังอาจารย์ดีแกผู้อยู่ปริศนาจงบัดนี่ทอดยาลงมาปูชิมดีใจเยอะเลยชินน้ามาเลยนูเอามาอาจารย์สรเราพี่น้องปริศนาจงบัดจินัมเบอร์1ดีติชาละอาจารย์ดียาล่ะอาจารย์ครับนี่กล้วยอาจารย์ดียาสรอวิชปิศยาตินคาราปิศยา တို so ah, ah, __ ah <c oughs> ့ပြင်အဝိဇ္ဇာပစ္စယသင်္ခါရဆိုအဝိဇ္ဇာဒီလဲတခြားလားသစ္စာမတည်တဲ့တရားလားသစ္စာမတည်ပါဘူးပုဂ္ဂိုလ်တ attva လာဓမ္မပဲလာအဲ့ဒီဓမ္မကဘာလို့သစ္စာမတည်တဲ့သဘောဘာသဘောလဲသစ္စာမတည်ပါဘူးသစ္စာမရှိတဲ့သဘောဒီယောက်ျားမိန်းမပုဂ္ဂိုလ်တ attva ဟုတ်ကဲ့လားဟုတ်ပါဘူးမဟုတ်ဘူးဆိုတော့ကအဝိဇ္ဇာဒီတခြားလားသစ္စာမတည်တာလားသစ္စာမတည်ပါဘူးရှင်းသွားပြီပုဂ္ဂိုလ်တ attva မဟုတ်ဘူးတို့ပြင်အဝိဇ္ဇာဖြစ်စရာသင်္ခါရဆိုတာစေဒနာကံလေးပဲလေ စေရနာကံဆောင်ဏတရားပဲစေတသိက်တရားပဲအဲဆေရနာကံကံဒီပက္ခတ္တောဟုတ်ကဲ့လားဘာလို့လဲအဝိဇ္ဇပစ္ဆေယသင်္ခါရအဝိဇ္ဇဒီလည်းပက္ခတ္တောဟုတ်ကဲ့လားဘာလို့လဲသင်္ခါရဒီလည်းပက္ခတ္တောဟုတ်ကဲ့လားအဲ့တော့အဝိဇ္ဇပစ္ဆေသင်္ခါရဆိုတာဓမ္မသဘောတွေပဲပက္ခတ္တောမဟုတ်ဘူးရောက်ကြမင်းမှာမဟုတ်ဘူးဘာလို့လဲအဲ့ဒါဒီနံပါတ်1အကွက်ဒီတခြားအကြောင်းနေရာလားအကြောင်းပဲအကြောင်းဝိဇ္ဇသင်္ခါရအကြောင်းရှင်ဘာရှိမလဲအကြောင်းရှင်အကျိုးကြည့်လိုက်တော့သင်္ခါရပစ္ဆေယ ဝိဉဉ်ရောက်ရင်သဟာဒါရနေနဲ့ဏယောတာလနဲ့ဖတ်တာဝိရဏတာအဝိဓမာနေနဲ့ပရိစ္ဆတ်သုံးပါးနေနေကြတော့ဝိဉဉ်ကြောင့်ဘာဖြစ်အဲဏယုတ်ကြောင့်တာလယေတနာကြောင့်ဖတ်တာကြောင့်အေးအเจ้าတို့ဒီလိုဆက်မတော်ဘူးလားအလုံးချောင်းလေးတော်တခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးဘုန်းတို့မြန်အောင်ကြည်ရော်မယ်ငါကစာသင်နေတာညာတပริญญาဆိုအတိနဲ့ဖြုတ်ဖို့တော့ငါတို့လည်းစာသင်နေတာ အဲ့လိုဆိုအဲ့ဒီခန္ဓာ၅ပါးဝိညာဉ်နာသာရဏဖတ်တော်ရဏခန္ဓာ၅ပါးဟာအဘိဓမ္မာနဲ့ဆိုရင်သာသနာအနည်းငယ်ကြည့်လိုက်တော့သင်္ခါရပစ္စယဝိညာဉ်ဖြစ်တာနဲ့ခန္ဓာ၅ပါးတစ်ပိုင်းနဲ့ဖြစ်ပီးသားလို့နားလည်အဲ့ဒါအဲ့ဒါကအဘိဓမ္မာနီးပရိစ္ဆတ်သုံးပါးသုံးတိုင်းတိုင်းကြီးကသင်္ခါရပစ္စယဝိညာဉ်ပစ္စယနာမရူပပစ္စယသာလရဏပစ္စယဖတ်တာပစ္စယအဲ့ဒီတော့ဒီကနေ့မှဒီလိုအလုံးခြုံလိုက်တော့ခန္ဓာဘယ်နှပါး ဒီခဏငါးပါးကအကျောင်းလားအကျိ oh. ုးလားဗတ္တိစာကတိတော့ကောင်းပြီခုနကစကားလေးကိုပ <Yeah. S 1> ုံပြပြန်ပြီးနည်းနည်းဖြတ်အောင်နော်နှုတ်မွေသားတရားဆက်သွားမယ်ဟောဒီအကျောင်းတရားစီအကျိုးတရားတွေကိုကြည့်လိုက်တော့အကောင်ထည်နေတဲ့ပါရာလာတတ္တိနေတဲ့ပါရာလာသို့သော်ဝိဒ္ဓပိဿာသင်္ခါရတော့သင်္ခါရတော့ဆေဒနာလေးဒီဟိုးဟိုးဘက်ကာလမှာဟိုးဘက်ဘဝမှာဟိုးဘက်ကာလမှာပေါ်ပြီးဘာဖြစ်သွားလဲပြည့်သွားတယ်လို့ပြင်ဥမာဆရာပါဆေဒနာတခုပေါ့ဗျာ လူကြီး ਨੇ ဌာနပြည့်ကျင်တဲ့စေတနာတိလာဆောက်တည်ကျင်တဲ့တိလာဆောက်ကျင်တဲ့စေတနာရှိသေးလားပေါ်လာပြီပါဖြစ်သွားတယ်ကျက်သွားပြီเนาะအဲ့ဒါကခုပြဿနာတက်တယ်ကာလနဲ့ပြောတယ်ဟိုကာလကဘုနိုပြုတ်လုပ်ခဲ့တယ်ကုသကောင်းမှုမကောင်းမှုဒီမရှိဘူးလားအဲ့ဒီကုသကောင်းမှုမကောင်းမှုတို့ဒီဘက်ကိုအကောင့်ရှင်းနေတဲ့ပါရဲလားဟိုမှာပြုတ်တဲ့ကုသကောင်းမှုဟိုမှာတွင်ပါပြစ်လေ ပြည့်သွားတယ်လို့ပြည့်တယ်ဆိုတာကဒီကုသိုလ်ဓမ္မဓီအကုသိုလ်ဓမ္မဓီခိုင်လို့လားမခိုင်လို့လားအော်ပြည့်သွားတယ်ဆိုတာမခိုင်ဘူးဆိုတာကဆုံးဖြတ်ချက်ချလို့ရတယ်ပြည့်သွားတာဒီခိုင်လို့လားမခိုင်လို့လားဒီလိုပြေဘောဓဘာသာဟာမခိုင်ဘူးမခိုင်ဘူးဆိုတာကိုကြည့်ရင်တခြားဒိဋ္ဌာလအုတ်စီတာဒိဋ္ဌိဒိဋ္ဌာခိုင်မပြည့်ဘူးလို့မခိုင်လို့ပါဖြင့်လေပြည့်သွားတယ်လို့အပြည့်အကုန်မြင်ပုံသင်းဤမှအပြည့်အကုန်မြင်တသရာဒိဋ္ဌိသိအပြည့်အကုန်မြင် တို့ပြင်အဲ့ဒီသင်္ခါရဆိုတဲ့စေတနာတွေစီးပြည့်ပြည့်ညသွားလောလေလုံးဝမဖြစ်တာလာအစားထိုးတာတခြားအစားထိုးတာလာဝိညာဉ်ကိုစားထိုးလိုက်တာလာသင်္ခါရကဟေ့ငါမနေနိုင်တော့ဘူးကွာဝိညာဉ်မင်းငါနေရာဝင်လိုက်စမ်းမပြောတော့လေပြောပြီးသိကဲ့သူဓမ္မတတ္တိမဆက်ဘူးလာသင်္ခါရကငါမနေနိုင်တော့ဘူးငါကိစ္စကငါတည်တော့မယ်အဲ့တော့ငါနေရာကိုမင်းဝင်ဝိညာဉ်အဲ့တော့သင်္ခါရပြစ်စီဟာဝိညာဉ်တို့ပြင် นี่1ครั้งน่ะตีซอดราก็กาละเนี่ยเปิ๊ดรอเบกาละดิมาดิมาทอดปราดเบกาละแหละดูนี่พี่ซอดอติกาละติงคาราแล้วตีเลยตีเดียวก็แกหลุผิดกว่าสมมุติวิญญูลุวิญญูออกก็ไม่ผิดล่ะลุไม่วิญญูลุวิญญูขึ้นมาแล้วโห่แบบกะติงคาราก็อะกอนเทอนี้เนี่ยอมิว1นี่มาปาลายอ่ะโทษต่อไอ้อมิว1นี่กูโปดไหลตาดิจะโปดไหลซะตัดดิโปดไหลตากูตัวโหล่แต่ปกกว่ากูโดตัดดิโปดไหลတယ်อะกูตัวโหล่แต่ปกกว่า ကုဒ္ဒေအကုဒ္ဒသတ္တိပါတဲ့ပုဂ္ဂိုလ်ကအမိလူဝိညာဉ်မရောက်တော့ဘုဘုထိစ္ဆာအပေအပေလေးပါဝိညာဉ်ဝိသုဖြစ်သွားတယ်လူဝိညာဉ်ရောက်တဲ့ပုဂ္ဂိုလ်ကြတော့ဘုလို့ဒီကရမတခြားဝိညာဉ်လားကုဒ္ဒေလားဒီညမှာဒီမှာသင်္ခါရကကုဒ္ဒေစေဒနာပေါ့ဒီတော့ကောင်းပြီအဲပြန်ချုပ်အဲ့ဒီကုဒ္ဒေစေဒနာသင်္ခါရအတိတ်ကပြုလုပ်ခဲ့တော်လဲပြုလုပ်ပြီးတော့ဘာဖြစ်သွားလဲတာဘီသင်္ခါရအနေစာတာဘီဓမ္မာအနတ္တအဲ့ဒီပါလိုက်ပါဠိလူတိုင်းကြတယ်လေ su so, tapi tingkara tapi tama anada yang suba tapi tingkara anisa tapi tama anar tapi tingkara anisa ada berhenti di negara mana yang nausung rechala pihak dua ada tapi tingkara anisa anisa pihak dua ada pihak dua ada masih bujur terus so ini siapa lah demi ayat di tingkara ini mienzalam mienbula Eh, om ya, so biar balik doa tapi tinggalah. နောက်ဒီကတပ်ပေဓမ္မဘယ်တရားပဲဖြစ်ဖြစ်ကိုယ်အလူမလိုက်ပါဘူးဗျာသူသဘောသူစောင်းနေဆိုတော့ဖြည့်ပြေးလိုက်ပြည့်လိုက်ပြည့်လိုက်ပြည့်လိုက်ကကိုယ်သဘောလားသူသဘောလားခန္ဓာကသူသဘောသူစောင်းနေလာတပ်ပေဓမ္မအနတ္တာပဲကိုယ်ကိုယ်လို့မရဘူးကိုယ်လို့လို့မရတဲ့အနတ္တာသဘောတရားကိုကိုကအတ္တဆိုပြီးလုံးလိုက်တွေ့တယ်ဘုန်းကြီးတို့ဒကာဒမတွေနောက်ဆက်တွဲအမျက်တွေထွက်လာတယ်เนาะဘာတွေထွက်လာတာလဲတောကပရီဒီဝဒုက္ခဒေါမနတာဥပါယတာဒါတွေထွက်လာတာ နော်ဘယ်နှခုလဲဆောကြည့်ပါဒုက္ခပရိဒီဝဒုက္ခဒေါမနတာဥပယတာတောက္ကဆိုတာစွရင်တာတောက္ကဆိုတာစွရင်တာပရိဒီဝဆိုတာငူကျွေးတာပရိဒီဝကငူကျွေးတာဒုက္ခကကိုဆင်းရတာဒုက္ခကကိုဆင်းရတာဒေါမနတာကစိတ်ဆင်းရတာဒေါမနတာကစိတ်ဆင်းရတာဥပယတာကယင်အေးရတာလားယင်ပူရတာ အမြဲတမ်းပူလောင်နေတာဒကာဒမတွေဥပါယသလေဒီလိုဆိုရင်ခင်ဗျားတို့အဲ့ဒါကမိမိငားမိတောင့်နေတာကိလေသာခေါ်တယ်ဘာခေါ်လဲကိလေသာပဲအဲ့ဒီကိလေသာမိ ది တခြားကြောင့်ဖြစ်တာလားအတ္တကြောင့်ဖြစ်တာလားဟိုကသဗ္ဗေဓမ္မအနတ္တပြောစမ်းပါသဗ္ဗေဓမ္မအနတ္တဘယ်တရားပဲဖြစ်ဖြစ်ဒကာဒမတွေသူသဘောသူမဆောင်ဘူးလားဆောင်ပါဘူးသူသဘောသူဆောင်းနေတာကိုတခြားနဲ့မရမှာလည်းညံနဲ့မရမှာ သူသဘောသူဆောင်းတာကိုမြင်လိုက်ဩငါနဲ့မဆိုင်ငါမပိုင်သူသဘောသူဆောင်းပါလို့မြင်လိုက်တဲ့အခါကျတော့ကာပတိတောကဒုက္ခဒေါမနတာမလာဘူးပေါ့ဗျာသူသဘောသူဆောင်းနေတာကိုမမြင်တဲ့အခါကျတော့ငါသဘောငါဆောင်းတယ်လို့ယူလဲယူလိုက်တော့အမလီနောက်ဆက်တွဲဘာလာလဲလောကပတိဒေဝဒုက္ခဒေါမနတာဥပါယဟုတ်ပြီဒါကဓိဋ္ဌာနာသင်ဟောတာအတ္တရာကလေးတခုပြောမယ်သူသဘောသူဆောင်းတာကိုသိအဲ့ဒီမိစီမတောက်ဘူးမျက်ရည်မကြဘူးပေါ့ ดูตบอดูซองนาก็ไม่ตีได้ด้วยกูตบอหลูอยู่ไล่ได้อาการเจอก็น่ะอแหมกับบัน2မျိုးถั่วล่ะเนาะสุยนาเยงูจุยราเยกูซินเยราเยเซซินเยราเยปิ้งสวปูปันนาเยไอ้นี่5မျိုးอ่ะปุรุษရှင်นี่มาไม่ชีวูล่ะปูตมะบะลောက်ปูไล่ซะกูปูตาတော့ปูแม่ไม่ดีวูเปะงโยทิเทศกะปูหลูเปะงโยทิริยาปูงโยทิปูแม่ไม่ดีวูเนาะ အဲ့ဒါကဥပမဟောတာတကယ်ဥပမရကဖုန်းတို့တွေတကားတွေမှတွေဒီတိုင်းပဲကိုပူတာပူမှမသိဘူးတကယ်တကယ်ကြရင်ဖုန်းတို့တကားမှဟောဒီရင်ဘတ်ပေါ်မြန်ဘဲဥကျက်ဥတင်လိုက်ပြီဆိုရင်တော့မကျက်သွားလောက်ဘူးနေတာအဲ့ဒါအဲ့ဒီလိုပူတာသေးအနတ်တက်ကိုဘာလို့ကုလို့လဲအတ္တလို့လို့ရှင်းပြီနော်ဥပမလေးတခုပြောမယ်ဗျာဥမ္မာစုရပါတော့အင်တိန်ပါဟဲ့လားသာသမီအနေမျိုးပြောတော့မြည်ပေါ့နော်လူတိုင်းလူတိုင်းမှာအာလုံးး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 း ပါလေ။အာမေနိဘာလို့ဘုန်းကြီးပြောတာလက်ခံရလား။နော်ဘုန်းကြီးပြောရတဲ့ဒကာဒမတွေဘုံနာလေတယ်။နော်သာသမီအချစ်။ဟုတ်ညစဉ်းစားတယ်။ဘာဖြစ်လို့မိပါတွေကသာသမီမွေးထားတာလေ။ဟိုကောမွေးတော်ပူချစ်နေရတာလေစဉ်းစားနေတာ။နောက်တော့ဒကာမဘုန်းကြီးကနည်းနည်းဒကာဒမတွေလေ့လာကြည့်တော့ကို့အဖြေတော့ထုတ်ကြည့်တယ်ပေါ့နော်။ဒါမဲ့ဘုန်းကြီးတို့ဒကာဒမဘုံနာလေပါတယ်။ဘုန်းကြီးထုတ်တဲ့အဖြေလို့တင်ပြမယ်နော်။ แมรุหม่าอ <c oughs> ินပြောเนาะต้าตมิฉี่มีนี่โซบ่ปลุจีสกาบอลาดาเลยกูซึนซ่าเลยบ่มีบ่า2บ่าห่าต้าตมิดิหมวยหล่าเนาะเนาะพุ้นนี่อเมียนเลပြောแมะเนาะถ้ากะปริศาตมงบะเลบงเลยหละอ๋อต้าดิตวีนี่เด้โซต้าลีตมิเลหมวยหล่าไอ้หอไอ้ซวยเลนี่เด้หละมีบ่า2บ่ากะตค้านแมะกะหอไอ้มัดอะต้วตมิต้วเนอเมียนน่ะหลุชะเนาะไอ้เลียสีฆาเนิดาหมูหล่าเออต้าอะต้วตมิต้วจึมะอาหูเล အဲ့တော့မိဘကသားအတွက်သမီးလေးတို့ကပင်ပန်းနေမှညီးဘူးလားမညီးနိုင်ဘူးမပင်ပန်းနိုင်ဘူး။တော့နေညညဘလောက်အေးပြဲပြဒကာတို့မကလည်းမညီးနိုင်ဘူးမှဟုတ်ဘူးလား။အဲ့ဒါနဲ့သားတွေသမီးသားတို့ဖြစ်ပြီးကြီးလာပြီပေါ့နော်။ကြီးတော့အွယ်ရောက်တဲ့အခါကျတော့ဒကာတို့မကလည်းအတောင်ခက်လက်ဆုံတော့မပြန်ဘူးလား။ပြန်သွားရော။ပြန်လဲသွားတော့ဒီအမိဖါကလည်းအသက်ရွယ်လေးကလည်းကြီးလာရော။ကြီးတဲ့အခါကျတော့ဘုန်းကြီးထင်ကြီးလိုက်တဲ့အခါကျတော့အဖိုးကြီးဘွားကြီးအထီးကျန်ဖြစ်သွားတာ။ อนาตีตีดาดาลงมาหลุไม่ใช่วะอธิจันเปลี่ยนแล้วตะคาลีงองๆๆบ่วะที่โหมามีเลเลมวยเลเลแล้วหาพูๆแผ่บ่อยตะคาลีตีตีดาดาอมื้อตรุมาตะคาลีไอ้มาซวยเลเลผิดล่ะที่อภูๆเนาะตะคาลีเปลี่ยนไปสู่ซีซีกัดๆมาผิดบุล่ะอ๋อดาลีพูญีตะบอดตวาจิตะเอตาตะมีอิจิญีจาตะมาป่องอ้อบิฉิอ่ะรอดากูไม่คลเนี่ยไม่ควายผิดรอดาพูญีบอกว่ามาให้เปลี่ยนเนาะ မ ాయ လားဒီလိုဖြစ်ရင်ဘုံဒီစကားကိုအတူပြလိုက်မယ်နော်သာသမိချ်အဲ့တော့ဆိုရင်သာသမိကနေမွေးလာတဲ့ခလေးမြီးလေးကြတော့ကဲအဖိုးဘွားချစ်လာမရှိဘူးလားတုံနေအောင်ချစ်တယ်သာသမိကပို့ပြီးတော့အနှစ်ဆိုတဲ့တဘောနော်ဒီမြမစကားဘုံနေရာတက္ကသိုလ်မကြီးအလကားမဟုတ်ဘူးနော်ကဲကောက်ပြီအဲ့တော့အင်းတင်းမှာမြီးလေးတောင်မွေးဖွာလာရင်အဲ့ဒီအဖိုးဖွာစီမပြုံးလာလားပြုံးလာလားဩမွေးနေပါတည်းလို့လေရတာကိုနော်မလုပ်ဘူးလား အာအ <c oughs> ah, ာမဆု u, ံန no? oh, e, no? ိ ong, ုင no? e ်ဘ eh, ူ ong, းလေပြုံပြုံမော်ပြုံပြုံပျော်ပြုံုန်းနဲ့နော်ဩငါကမအိမ်မှာဆွဲလေးနေငါအဖိုးလေးရပြီဆိုတော့မော်တယ်ပန်းနဲ့မသိဘူးနော်ဟောမပြောကောင်းပြောကောင်းနော်အဲ့ဒါနဲ့ချစ်တုံးအမတန်ချစ်လို့ကောင်းတယ်တီတီတာတာအရွယ်လေးလာသားလေးနှစ်သားလေးဖြတ်ကလေးမပြောကောင်းပြောကောင်းရှေ့ကခံထားတယ်နော်တော်ကြတော့ဖေရောလောက်မဒီဖုန်းကြီးတရားနာတာလဲမင်္ဂလာမရှိဘူးဖြစ်မှာစိုးလို့ ชีอะนี่มาเบียวๆๆขั่นทาหละอ้ายรอဖြတ်ခက်လည်းเตี๊ยะตวแล้วตาวแกดีอโพบว่าบ่ผิดเลยโดกะโดกะปุดีเทวะโดกะโธมณตาอุบัติอมฤติตีมี้งง่มี้มาขอละดิเปลี่ยนลูกขอบาลอ่แมลาดีดิเปลี่ยนลูกขอไคเนตูมี้มาขอละย้วยไปรอผิดป่มเน่บะล้อมเน่อัตตาเจ้าเสียก่อนเลยซะแกရှင်โอရှင်อะละ เอลูสุเหยงบาพิโลดีอภูพพะกุนะเปยเดสุเหยงยินดีงูจวยจินดีโกซินเยชิเตยินปูดารีผิดเลียดาเลยสุเหยงตัพพีธรรมอนัตตะကိုမမြင်လို့ဘုန်းကြီးတော်ပြောနေနေတာခုနิกะပါဠိတော်ကตัพพีธรรมอนัตตะဒီလိုပြင်เบธรรมပဲဖြည့်ဖြည့်เบยกเบ่นเบခန္ဓာเบรูปဘသူเบဖြည့်ဖြည့်ဒီ咖ธรรมดิกูปိုင်းနာလာမပိုင်းနာလာမပိုင်းနာဘာမပိုင်းနာဟုတ်ဘာခေါ်อนัตตะမပယ်နာဘာလဲ เอออนัตตาโกเหมือนเมเนอัตตาโลเหมือนเนอัมมะลิงามี่มาขวาดล่ะโซ่เก้ดีพ่อบัวกะดะกาเหมะดิเฮ้ไม่สู้หยิมูละสู้หยิมูละโลกะเก้ดีพ่อบัวแม่ยี่จ่าละไม่จ่าบูล่ะจ่าบูล่ะเอ้เอ้ดิโดมะดีไอฉิงกะมามีกะลี้ส่งโลไอ้ลาเนหลู่ดองแม่ยี่ไม่จายหยังตั๋วหยานต่วยจินดีด่ามาใส่เนหลู่ดองกูกูจ่าไข่น่ะลีเบลอกแม่ซู้ไลดะเลยดะกาเหมะดิ အဲ says, ့တ no. ေ <laughs> ာ uh ့က huh ြ wei. ံတဲ့မိຊူတွေဘာကြီးလဲကိုမျိုးမဟုတ်တော့လဲပဲအော်သူတို့ညైကြတယ်ကြည့်မကောင်းကိုလဲညైကြအောင်မမကြားချင်းကြားချင်းကြားလိုက်ရတာလေရှိသေးတယ်ဟန်ဆောင်ပန်းဆောင်လေဘုန်းကြီးတို့မြန်မာမြန်မာဟာတိုင်းရင်းသားတွေကတော့လောကုတ်ဒီပြောပါတယ်ရှင်းရှင်းလားအေးဒါတဲ့ဟန်ဆောင်ပန်းဆောင်တွေများတယ်နော်ကဲဒီလိုပြရင်အကွန်းတော်တော့ကားတွေညైကြတာရင်ကိုမစင်ရဘူးလားကိုစင်ပါစိတ်ကော แกรู <ís> so on on ้เพียงไอ้อภูบ ma ้ายินเอลาลายินปูนี T ่ล <izo S 1> <nhiều> ่ะเอออ่ะอเ мян ถั่วดาอเ мян ถั่วดาบางกูไม่見ลุอนัตตากูไม่見ลุบางไม่見ลุแหละเออตัปิธรรมอนัตตาဆိုတဲ့သဘောတရားကိုမိမိတို့อ่ะเตเต็จแจแจမြင်ဩခန္ဓာရဲ့လမ်းစဉ်อ่ะသူသဘောသူสอนနေတယ်ငါသဘောမဟုတ်ဘူးဆိုတဲ့နံပါတ်1ญาณปริญญาอติเลติยามେနံပါတ်2ติฏฐณปริญญาอปွားနေမြင်ยามେ นบะดงอเปยเนี่ยมีไล่เลยใช่ทางธรรมนี่เตโยมะก็บ้าเพียงนี่ๆบ้ามาตอกะปฏิรูปอ่ะตอกเสียไม่รู้หรอกดิดิโลส่วนใหญ่พุทธเจ้าตาระกะเล่นยุทุปะบาสุพระยะหันต์ญาติมาทางธรรมนี่ตอกะปฏิรูปอ่ะใช่เหรอล่ะไม่ใช่หรอกครับฮะตูรุเล่เบะทางธรรมนี่หละอริยะตูรุก็งี้ซะเหรอหละโหยะหันต์ตังกานี่เด้ที่ရှင်บอกหลูอ่ะนี่ဖြစ်แล้วนะหมูล่ะเนาะหลูอ่ะนี่ไปนมกิเลสตาที่สิ้นไปแล้วยะหันต์ญาตินี่ဖြစ်แล้วนะหมูล่ะเออยะหันต์ญาติเนี่ยพระองค์อตาถ่าไหล เอออีหันนาจี้ดิที่กาลมาดิคุณน่ะบอกเหมี้ยงจ๋าละเสียละหาตัวนูละลูอะนี่ผิดอะไรเล่ลูเบะบาผิดลุมะจ๋าละเลยโซระคุณน่ะบอกว่าอุปั่นลุละอนัตตะกุปั่นล <laughs> <laughs> ุบาอุปั่นล <laughs> ุละเออตัพพ <laughs> ีธรรมอนัตตะโซระขันนะเยลั้นต <laughs> ินตู่ลั้นต <laughs> ู่ไม่ชอบหูละโกเนใส่หน้าละไม่ใส่หน้าละดีลุพะหยิงเอออีมีกะเล่ขันนะดิคุณน่ะใส่หน้าละไม่ใส่มูละโลเปี้ยมีเล่ขันนะม้วยรากาเล่ตุขขันนะกฤษะ มวยพี่เตราแล้วบุตุขันนาเลยครับพี่มวยตาแล้วทุกขันนาทุกกิสสเตราแล้วทุกขันนาทุกสระงาเนี่ยใส่แหละดีတော့งาเนี่ยไม่ใส่งาไม่ไปแล้วอนัตตะเลยเนี่ยอ๋อมวยตาเลยวินษาเสียไม่ใช่ดูป้องเสียไม่ใช่ดูเตราแล้วไปแต่การนี้มวยเสียไม่ใช่ไม่หมอบล่ะจริงครับบา우เนี่ยโนเลยอนัตตะตบตัวเดียวก็เนี่ยดิโหลพี่ไอ้ทีนี้พุ้นโนแต่การนี้อนัตตะไม่อัตตะเนี่ยในเนี้ยอะไรอเนียถั่วตาเลยตောกาปรีเทวา ทุกขะโธมนัสะเอริงาမျိုးဘယ်ရောက်သဘောကြာလဲဖယောင်သဘောမကြောက်တော့ဖယောင်လูကျင်းတယ်မလูကျင်းတက္ကະနှမ၄လက်မခံတယ်မလูကျင်းလက်မခံခြင်းဘာဦးမရအောင်အားထွားမအနာတ္တကမရောက်မယ်သဗ္ဗေဓမ္မအနာတ္တဟုတ်ပြီနော်အဲ့လိုဆိုရင်သူသဘောနဲ့သူမဆောင်ဘူးလားအေးအဲ့လိုဆိုရင်ခုနှစ်ကပြောခဲ့တယ်ဟိုကသင်္ခါရပစ္စယ ဝိညာဉ်အဲ့သင်္ခါရဆိုတဲ့စေဒနာကံစီပြစ်ဆုတ်ပံဘဝပြစ်ဆုတ်ပံကာလာတဲကိုအကောင်ထည်နေနေပါရလားမပါတော့တခြားကြောင့်လားပြက်သွားလို့လားပြက်ပါဘူးဒီလိုဖြင့်သင်္ခါရစီအတိတ်ကာလမှပြက်သွားတယ်ပြက်ချတာကိုသဘောကျရင်တခြားသေးလားသာသနာတည်တည်သေးလားသင်္ခါရပြက်တော်လေပဲငါမနေနိုင်တော့ဘူးကငါနေရမယ့်အစားဝင်ဆိုတော့ဘုစုအဝင်ခိုင်းတာလေဝိညာဉ်အစားဝင်လာတဲ့ဆိုတော့ဝိညာဉ်အစားဝင်လာသည့်ပြက်သွားတာလားဆက်လိုက်တာလားတခြားဆက်တာလားတတိချင်းဆက်တာလား ไกลลุไม่อยากบุปิละไม่อยากบุตัตติเนาะเอ้ยตัตติကို त ဘောပေါက်နားလဲမှာปิเสียเนาะအဲသင်္ခါရပิเสียဆိုတော့ပิเสียကိုနားလည်မြေเนาะ හේ တုပิเสယอารัมมณปิเสယဘုန်းကြီးတို့ကြီးရန်နေတာမဟုတ်ဘူးလားအဲဒီပิเสယပิเสียဆိုတာတခြားပြောတာလားตัตติပြောတာလားตัตติရဲ့ त ဘောသွားတော့ကိုမသိဘုရားဘာသာမရှင်းသေးဘူးเนาะตัตติရဲ့ त ဘောတရားဆိုတာကတခါတမှဒီตัตตินี่เนี่ยမဆက်ထားလာဆက်တာဆက်လိုက်တဲ့ကြည့်ဝิญญณ์ဖြစ်လာတာမဟုတ်ဘူးလား ဝိဉဉ so so ္ဇဆိ ah ုတဲ့ကအမိဝါးနဲ့မှာလူဝိဉဉ္နဲ့ဝိဉဉ္ဗြဟ္မဝိဉဉ္စတဲ့လူမဖြစ်ဘူးလားအဲ့ဒီလိုဝိဉဉ္ဖြစ်လာပြီးဆိုတဲ့ကပြတ်သွားတာလားဆက်လိုက်တာလားဒီလိုပြင်ဆက်တာကိုသဘောကျလို့သဘောပေါက်ပြီးဆိုရင်အုတ်စရာဒိတ်တွေတည်ရလို့မှားလားဆက်တာကိုသဘောကျရင်အုတ်စရာဒိတ်တွေပြတ်သွားတာကိုသဘောကျရင်လုံးဝမပြတ်ဘဲနဲ့အကြောင်းကျိုးဆက်လာတာទីလိုက်ရင်အုတ်စရာဒိတ်တွေ ဒါကြောင့်ဆရာတော်ဖရဲ့ပုံသေလေးလေးတစ်ခုကိုမှနေနဲ့မျိုးတိတ်ရှုပ်သွားမှာစိုးလို့အပြေကိုမြင်တသရတ္ထိတိအပြေကိုမြင်ဩသရတ္ထိတိကဲဘုန်းကြီးတို့ပုံသေနည်းလေးရထားပြီအဲ့ပုံသေနည်းလေးလိုက်ကြည့်စိရင်ဘာမှတသရဩသရဒကာဓမာတိခရင်နာမဟုတ်တော့ဘူးညာတို့တော်ခရင်နာမဟုတ်ဘူးဆိုလောလကုကုတော့မောင်းမိလိုက်ပါနဲ့အဲ့တသရဩသရဒီလိုဖြစ်ွားတယ်ဟလားဆိုတဲ့ဒီတရားစီဖျားတဆူဆူပွင့်မပေါ်လာတာဘယ်စီမံပေါ်လာလဲဒီလိုဆိုရင်ဒီနေ့ပါရမီဓမ္မရိပ်သာမှာဒီ တရားဥဒရာကျုံဒီတရားကိုနာနေရတာဟာဖះပွင့်တယ်လို့ပဲရှင်းရှင်းရလားအဲ့ဘုန်းကြီးတို့ဒကာဓမာကြီးဖះပွင့်ပြီခြွေရင်ဘုန်းကြီးတို့ကြွတန်းဝင်ဖို့ရည်ကြီးတယ်။ဗါတယ်လေအေးတို့တော့ဖះပွင့်တဲ့အချိန်ကမှလူတိုင်းကြွတန်းဝင်တယ်လို့မအောင်မေနဲ့ဖះနဲ့တွေ့တော်လဲပဲကြွချင်းမှကြွမယ်နော်။ဗါနဲ့တွေ့မှကြွရအောင်။တရားနဲ့တွေ့ပါ။ဗါနဲ့တွေ့မှကြွမယ်။ဖះနဲ့တွေ့ပါ။ဖះနဲ့တွေ့လို့မကြွတဲ့ပုဂ္ဂိုလ်တွေအများကြီးနော်။အပေကြသွားလို့တွေအများကြီးမရှိဘူးလား။ သာတဲ children, ့ကလေးလည် you. းရင်းထ well ုတ်ပြမယ <Alex> ်ဘုရားပြောနေတာเนาะဖះဟိုလူဘဝတိတ္တတိုင်းမင်းသားဘဝတော့ကဥကြီးတော်လဲဖြည့်ရောက်ခမအရင်ရတော်တရားအဖေလဲတို့ပါပို့တာဒီတည်းရင်းနေတာမရှိဘူးမောင်နှမတုံးခိုင်းပြန်ယူထားတာကိုဗျเนาะမောင်နှမတုံးခိုင်းပြန်ယူထားတဲ့အတွက်ဟိုကဥကြီးလဲဥကြီးရောက်ခမလဲရောက်ခမဒီတည်းရင်းနေတာမရှိဘူးဒါဖះနဲ့တွေ့လာမတွေ့ဘူးလားတွေ့တယ်တို့တော်လဲအဲ့ပုံကနိဗ္ဗာန်ရရလားမရပါဘူးကိုဥကြီးရောက်နေတယ်เนาะဖះနဲ့တွေ့ပြီမြဲ จุเต้မဝင်ဘူးလို့ပြောတာပေါ့နော်ဒုတိယအရှင်ဒီဝရဘာလို့လဲအရှင်ဒီဝရညီကိုတဝင်းခွက်ရောက်ဖတ်เนาะဒီတည်းရင်းတာမရှိဘူးမြတ်စွာဘုရားတာသာနာမှာဝင်ပြီးတော့ရေဟန်းပြတာအစောပိုင်းကတကယ်တော်တဲ့ပုဂ္ဂိုလ်တကယ်တော်တဲ့အတွက်ဇန်ပိညေတိယပြည့်မြေရှုမိုးပြန်တကူဣတိပတ်တင်တဲ့တကအမြင့်မှုဖန်ဆင်းနိုင်တဲ့ပုဂ္ဂိုလ်ပဲเนาะသို့သောနောက်ပိုင်းကျတော့ဘုရားကိုအန်တုပြီးတော့ဒကာဒမတွေဘုရားကိုအမြင့်မှုကန့်လန့်တိုက်လာတဲ့အတွေ့ ဒီစန္ဒရီကံနေပြီးတော့ဖះနဲ့တွစ်တော်လဲပဲအဲ့ပုဂ္ဂိုလ်ကျွတန်းဝင်လာကုဝီစီကြသွားတယ်။ဝီစီကြ။ဒီတော့ကောက်ချက်ချရင်ဖះနဲ့တွ့ပြီးမှကျွတန်းဝင်ခြင်းမှာဝင်မယ်။ရှင်းော်ရှင်းလား။ဖះနဲ့မတွစ်တော်လဲပဲတရားနဲ့တွ့ရင်ကျွတန်းဝင်နိုင်ဘူးလား။မနိုင်ပါဘူး။ဘုန်းကြီးတို့တာရကလည်းဉာဏ်ရုပ်မှခုဘုန်းကြီးတို့ကျေးဇူးတော်ရှင်အက္ခမဟာပန်းနဲ့မဘုတ်ဆရာတော်ဖြစ်ဖះနဲ့မတွ့ပါဘူး။သို့တော်လည်းဆရာတော်ပြည့်ဓာတ်တော်ကျွေးမသွားဘူးလား။မနိုင်ပါဘူး။အခုမျက်လုံးတော်ကြီးရှိတယ်။တော့ဓာတ်တော်ဒီကျွေးသွားတာတတ်သိပြစရာတော့ เออโชว์ชิ้นตัวเลยสอยอ่ะก็พุ้งโชว์ตะกาธรรมที่เดชนาซีนอย่าไอ้ปกุจียหันนาជីเว้ลูกไม่จริงอยู่วะพูล่ะจริงบ่ดูเนี่ยที่ตัญญณามะตาญีนี่พุ่มๆนูก็โกตด้วยยหันนาជីเว้ลูกไอ้นี่ลูกจริงอยู่นี่ล่ะบ่เนาะช่อชินล่ะเดี๋ยวพี่ไอ้ลูกเต็ดติปะตัวนในเนี่ยปกุจีติชาเนี่ยตื้อล่ะติหาเนี่ยตื้อล่ะจริงบ่ครับเนี่ยเดี๋ยวโซเยเน่พุ้งโชว์ติยานานี่ใจพุ้งโชว์ชิโรมื้อเหล่าญีกองหมองธรรมยอกีดิอะกูพะยาเนี่ยรอบาพี่แหละไม่ตื้อบุบาเนี่ยตื้อ เออเตียเนี่ยတွေ့ရင်သိကြပေါ့ငါတို့တော့ကျွတန်းဝင်နိုင်မဲလို့ဆုံးဖြတ်ကြချက်ကျွတန်းဝင်နိုင်လေးပြောင်းဝင်နိုင်တယ်ရှင်းပြီနော်တို့တော့ကျွတန်းဝင်နိုင်เนี่ยဆိုတော့တရားတရားနာမလားသစ္စာတရားနာမလားသစ္စာတရားနာတဏှိယာမင်းဒိဋ္ဌိဖြုတ်တဲ့တရားဘာတရားလဲလို့ပြင်ဟာအရှင်မြတ်သစ္စာတရားပြောလဲဒိဋ္ဌိဖြုတ်တဲ့တရားပြောလဲဘာဒီလျှောက်တို့ဒီလိုမလျှောက်နဲ့နော်သစ္စာတရားဒိဋ္ဌိဖြုတ်တဲ့တရားဆိုတာကခေါင်းကြီးတို့အတူတူပဲနော်ဘယ်လိုတွူတာလဲဆိုတော့ဒိဋ္ဌိတရားမှာကတ္တလာခန္ဓာမှာကတ္တလာ တို့ပြင်ခန္ဓာမှာဇာတိဇရာဇာတိမရဏဒုက္ခတွေမရှိဘူးလားရှိပါဘူး။တို့ပြင်ဝိပ္ပိနာမလက္ခဏာဒုက္ခတွေမရှိဘူးလားရှိပါဘူး။ဒီတော့သင်္ခါရဒုက္ခတွေမရှိဘူးလားရှိပါဘူး။တို့ပြင်ဒီခန္ဓာကိုသစ္စာဖွဲ့ဟောသစ္စာဘောလားဘီဒီခန္ဓာကိုသစ္စာဖွဲ့အဲ့ဒီဒုက္ခသစ္စာဖွဲ့အစကတည်းကမှနေအဲမတိဘူးလေအစတည်ရလားမတိပါဘူး။မတိတာတရားကိုကြောက်တော့အဝိစာမတိတာတရားကိုကြောက်အဝိစာအဝိစာဒီဘာသစ္စာလေ ဒီမှာဒီမှာဒီမှာထောက်ပြထားတယ်ဒီဟုတ်ကြီးစောင့်ไห่ကြီးအဝိဇ္ဇာ바ติစ္စာလေမြန်မာလူပြတော့ widetilde လာမ widetilde လာဟောဒီခန္ဓာ ው ဒုက္ခလိုမ widetilde တာသည်အဝိဇ္ဇာအဝိဇ္ဇာဆိုတခါတည်းမှနေဘာတိစ္စာဖြစ်လို့ဖြင့်သမုဒိယတစ္စာအဝိဇ္ဇာဖြစ်အကျိုးဘာတိစ္စာရဒုက္ခကဘုနာပြတော့ဒုက္ခတစ္စာခန္ဓာဒုက္ခတစ္စာတည်ပြီးပြီအဲ့တော့မ widetilde တုံးကအဝိဇ္ဇာဆိုတော့ဟော widetilde တော့ဘာဖြစ်လဲဝိဇ္ဇာအဲ့လိုဝိဇ္ဇာဆိုတာ widetilde တဲ့ เนเน่เป๊าะတော့เว้ยซ่าเอริตี้ดิอติมาแม้กิง5บาททหัสสารเน่บ่ป่าหูละแม้กิง5บาทอุทิสสภ mathfrak แม้กะติสสหอบิเดี๋ยวโลเพียงเดทิพยုတ်เด้เตียติสสเตียริโกดกาดิมาดิบ่ตี้โลไม่อยากูเดทิพยုတ်เด้เตียเน่ติสสเตียดิดกาดิมาดิอตุดูเว่บ่หูละอตุดูเว่สุ่ทถะโซราโวพุ้นน้อตะบ้อป่องกูชี้ไม่หนีนะเนาะเอลุโซยิงดีบัวมาเตจาบอกจุแตงหวนนายมูอตวกาเดทิพยုတ်เด้เตียกูน้าหะแมเบเตียวน้าแม ဒိဋ္ဌိပြုတဲ့တရားဆိုရဲတခြားတရားလားသစ္စာတရားလားသစ္စာတရားသို့လားတခြားတရားလားပြိဿသမုပ္ပါတရားလားပြိဿသမုပ္ပါအဲ့ဒါကြောင့်ဘုန်းကြီးဇာကရမရေပြိဿသမုပ္ပါဆိုတဲ့သစ္စာတရားကိုမနာလို့မရဘူးနားရမယ်ဒီတော့ဘာလို့နားရမလဲပြိဿသမုပ္ပါတရားဘယ်တယောက်နားရမလဲပြိဿသမုပ္ပါပြိဿသမုပ္ပါကတရားကိုနားလိုက်ရင်ပြိဿသမုပ္ပါဆိုတာရထာလာရုံနိုင်ကြောင်းကျိုးစက်လာရုံနိုင်ရုံနှံကိုသိရင်ဗာဒိဋ္ထိသိ၎င်းအတိဋ္ဌိ

ดาดาดาเดดิอุสิระเดดิไม่ได้ปุล่ะเปียโอเคเอ้อพญาป่วนน่ะเวพญาป่วนน่ะเวพญาป่วนน่ะเฉยมามาดีญาญยัดดีทีนี้ดีญาญโกตะกานมาพูญจิโลเกอกูน้ํามาแลลาลาน้ําแลดาล่ะนะครับฐานจองเจื้อซื้อจิมุกโกเสียรอพญาจิโลอะเทนตัดเดเสียเนี่ยตุ้ยไม่เป็นม้ําแม่ยาได้สุญญาณได้เบือนนี่บาเดพูญจิโลพลากันทูเลยซะเนาะเอริโลแค่แค้เนเนนุญญั่ไตมวย sabhu thong ni chok thoe de tiya ko lwe lwe ku ku ta long phyo ta long ti na long ma na long ti da ka hori tiya na ne paridat de phung ni myao ni da mho bu no bong thu kan thu parami thu shi lo lo na lai lai san ma ai lo tiya na ne mi mi thu ttwein di bu wa cu tan win nai de ba de le to do cu tan win nai da mhan do le pe pyein lo do ma ya bu ba de le pyein lo do ma ya bu ka lo ka dhamma de hla mo ku sia do phya yi mai ne em pyein na do kaisan ma si bu kwa de ตู่กุญญีไปหลุยะเดเปี้ยนน่ะจ้ะแล้วดุ่บ่เปรนเดพุ้นนี่บ่เปรนเดพะย่าตองมาอกุญญีไปหลุไม่อยากอู่แกพะย่าตองอกุญญีบ่ไปไหนเนี่ยปกโกสุดาเบลุปกโกเลยสิกาธรรมะรู้พุ้นนี่รู้เปี้ยนน่ะเนี่ยเพี้ยนน่ะเราควยตีบาเลยเนาะเอ락ดะพุ้นนี่รู้แต่บูญีน้าเลยนี่มาทํามาเลยเพี้ยนเนี่ยสุดากะตะลุงเปรนน้ามาละน้าลุงบ่น้ามาอะเจ็งๆเปรนบาผิดมะละเพี้ยนน่ะกูเสียรอเพี้ยจะอกุญญีไปไหนเนี่ยตองอยู่เด้อป้อเนาะ ပြင်းလာကြတော့တရားထုတ်ပါတော့ဟိုအเจ้าပြားဒီအเจ้าပြားဘိုင်နာတွေခေါင်းไก่တွေဟိုအမျိုးမျိုးအเจ้าပြားနဲ့ဒါအပြင်းညံမို့ဘူးလားအလုံးမအားတာကအเจ้าပြားတပ anyaan လေအပြင်းညံတာပဲလို့မသိသေးရင်တရားကအလုံးမဟုတ်ဆိုလို့ဒီက ardin မဒီတော့မှလုပ်ရမလားအဲ့လိုဆိုအသေးမှုခင်ဟာတကယ်လို့ဝင်တကယ်ဖြစ်တာပေါ့ဗျာဒါမျိုးကိုကို့အလုတ်ဒီအလုတ်ဒီသေရင်းရှင်အလုတ်နော်ဘာလို့လဲသေရင်းရှင်ကောင်မုတ်ကိုရှာတော့ဖက်ပြောတာဖုန်းကြီးရလေပြောကြတယ်လေ နော်ဒါရီသမီးစီပွားရည်နောက်ထသစ္စာတိအောင်အရင်လုပ်နော်လိုက်ဆိုလေဒါရီသမီးစီပွားရည်နောက်ထသစ္စာတိအောင်အရင်လုပ်ဒါရီသမီးစီပွားရည်နောက်ထသစ္စာတိအောင်အရင်လုပ်ဒါရီသမီးစီပွားရည်နောက်ထသစ္စာတိအောင်အရင်လုပ်ဆိုကြည့်စမ်းပါဒါရီသမီးစီပွားရည်နောက်ထသစ္စာတိအောင်ဟုတ်ပြီအဲ့လိုဆိုရင်ဒီဆောင်မုခလေးဖုန်းလို့တကာမကို့ဘွားတွေကိုဟက်လိုက်လေ အခုဘုန်းကြီးတို့အာလိညေကမဟာနာမကြီးရင်းနေပြောတာနော်အခုဆိုကြပါစို့မြန်မာနိုင်ငံကနေဒီထွက်လာတဲ့ဟိုလာဩစတေးလျလို့အမေကစသည်တည်းတို့တိုင်းကြီးပြည်ကြီးတွေကိုတကယ်တိုင်းပြည်ကြီးတွေရောက်နေကြတဲ့ပုံပေါ်တရားဘုန်းကြီးတို့အချင်းချင်းဆင်းရဲတယ်ဆိုတာလက်ခံပြီနော်အချင်းချင်းဆင်းရဲတယ်ဆိုတာဘာဦးစားပေးနေလို့လဲဦးစားပေးနေတာဆရာတော်ကြီးပြောတာကနောက်ထားပြောတာဆရာတော်ကြီးဟာဘုန်းကြီးတို့တက္ကະသမားကြီးဟာ တကယ်လ <laughs> <laughs> ူတွေပဲတကယ်လူတွေပဲနော်ဟိုကဒါတစ္ဆာတည်းအောင်အရင်လို့ပါမယ်တိုင်းမေးစေးနောက်ထပ်ဆိုဖုံးတက္ကရာဒီမှာရှင်တဲ့မတင်ဘူးလားအမလီတော်သေးတာဘုရားမသေးသေးလို့မြန်မပြောကောင်းပြောဖျက်ခလဲမြခုနှစ်သေးလိုက်ဘယ်သွားမလဲသွားပြီးလောပါနဲ့သေတော့ပြိတ္တာဒေါ်သာနဲ့သေတော့ငရဲဟောဒီတစ္ဆာတည်းအောင်မသိလို့မောနဲ့သေတော့တရိဆိုင်ရောက်မယ် โกป่นี้เปียวเลยด่า3မျိုးเด้ไอ้เนาะโมลินโมโจตะนิดตะนิดดี3မျိုးวะบะละမျိုးนี่นี่แหละกูว่า3မျိုးขอโล3မျိုးนี่แหละ100မျိုးขอให้100မျိုးหนีมาเอามาเล็กๆๆๆมาเลยปูเนาะ3မျိုးหนียตกาเด้มาดิเบยอตวมาเลยเยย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  กูตั้วแม่เนี่ยกูติเห็นตั้วจริงดล่ะบ่ตั้วจริงหมู่ล่ะอืมบะซักก็บอกว่าบ่ตั้วจริงหมู่เนาะบะซักก็บอกว่าบ่ตั้วจริงหมู่แต่ฉี๊รอบก็ตั้วนี่เด้เนาะพุ่นนี่หรอล่ะกูต้อมานี่เอเปลาะมาก่อสุ้มก่อเนี่ยตาตะมีเนี่ยมีบ่าหลูเว้ยเฮ้ยก่อดีแล้วบ่ตั้วนี่ไอ้บ่ตั้วอุ้ยพี่เนาะดิตั้วพี่หออะดิบิหละไอ้ไอ้อุปมาเกดตัวเว้ยพุ่นนี่จกะนมานี่อะเป๋อบ่ตั้วจริงหมู่โดยตัวเล้าแต่เล้ายักกะ อืมตัวนี้เลยซะยောက်มาเนาะดอกอมตะกั่นก้าวมาเลยซะล่ะตีๆเล่เยเนาะเสี่ยรอพี่ไม่เลยเค้าหมายรู้เดโอนะคันแต่นินทาได้ปุ๊กกุเลยซะล่ะช่อชิ้นล่ะกูเป้ลีโมลูโมโจตะกาตะมาดิสายีณีอุเย่จำไมต้ายตมิสีบวัยดิอู้ซาไปบีหลุเตซะว่าเอสายีตมิสีบวัยนาวตาติสาตีย่องเออติสากูอะตาถะดิมาลอลอตาทวินซาไปเยจี้ได้ซาวุณีบ่วุเยจี้ได้ดาอู้ซาไปยามมาชาเป้เน่หลุมะแลหอ မရှာလဲငတ်သေးသွားဘာဖြစ်မှာတော့ဗျဩဒီဖုန်းကြီးနဲ့ရဲ့စိပြောလိုက်တာဒီလိုမอยู่ပါနဲ့เนาะအဲ့တော့မရှာလို့မဖွေလို့တားရင်သမီးရှေးသားမတင်လို့ရှင်ညံ့နှံနေခြင်းငယ်မှာပေါ့ညံ့နှံငယ်ပြီးအပေမကြဘူးတော့တစ္ဆာမသိရင်အဲ့တော့ဖုန်းတို့တခါကမှတိကိုကိုညိုင်းချင်းဝင်อยู่နော်အေးငါတို့ဒီဘွားညံ့နှံအငယ်ခံမလားအပေကြခံမလားကိုကိုချိန်လိုက်အဲ့အခါမှရော గొ တော့ကနေဘာလို့မှမသိဘူးဖြစ်နေတယ် နော်မလိုမှမသိဖြစ်လေကငါအင်းမိများမိနိုင်ရေများရေနိုင်ဟိုသူများကြည့်လေဒီကသူများရဟလားအဲဆိုင်နေဦးရိတ်ကျမ်းမိုက်သူများတွေဆင်ပြေတဲ့အခါကျတော့ဟာကိုကအဲ့ဘက်ကိုတက်ပါသွားပြန်အောင်တကက်တရားသမားနဲ့လွတ်တော့ဟာမလုံသေးပါဘူးတရားလုံးမသာဟိုပါလိုက်ဒီပါလိုက်ဟိုပါလိုက်ဒီပါလိုက်ခမားတော့သာလွတ်ဆိုးပဲကျင်းပါနေတာကြီးတို့ရှင်းရှင်းလား อืมเอ้อตัวน่ะกว่าไนเลยล้นซ้วยเว้จีนบัดนี่ห่อกูดอกพุ้นนี่ตะกานูมาดิยี่ตายောက်ล่ะได้กาจ้ะละล้นซ้วยปั้วมาอนั่นเจ้ล่ะเด้บาติต <laughs> ั้วหลุแลหอบีด่าจ้ะบ่รู้ด่าละพุ้นนี่ต่ายต้วนนี่อ่ะเด่บ่เนาะอี้จี้หลุห่อล่ะเอ้อเลยส่วนคุณน่ะบอกเด้ฎิฐิมาคุณน่ะบาละตะกายาฎิฐิตัตตะราฎิฐิอุตตะราฎิฐิแกเอ้อดิฎิฐิโกนัมเบอร์1อติญญะเนี่ยเผื่อออกมาหลุบ่เปล่าบ <laughs> ูล่ะ ကိ <mile> them, so, ုလိုပြင်းကိုဒီကားတည်းမှတွေဒီပြည်စာမို့ပါအခြေခံပြီးဒီအကြောင်းရတွေပြောလိုက်တော့ကိုအတိုင်းတားလေတခုတော့ကိုကကိုနားတလောက်ကိုဒီသဘောပေါက်တောင်ခလေးတော့ပေါက်သွားတော့ဗောဗျာဆိုတော့အဲ့ဒါအသိဉာဏ်နဲ့ထိတိควาတော့မဟုတ်ဘူးလားအဲ့ဒီတော့အသိနဲ့ควาပြင်းဒီတိုင်းကြားဘူးနော်ပွားတော့မယ်ဘာလို့မလဲအင်းပွားတယ်ဆိုတော့ဉာဏ်ချားပွားမှာလာဝိပဿနာအားထုတ်မှာလာဝိပဿနာပွားတယ်ဆိုတော့ဘာအားထုတ်တာလဲပွားတာဟုတ်ပြီဝိပဿနာအားထုတ်တယ်ဆိုတော့ဟော بوا เราโคเร بوا เรซอบาวปัวมาเลภาวนาภาวนามอัตตมตภาวนาเยวิปัสสนาภาวนาเนี่ยမျိုးမရှိဘူးလားအဲ့လိုဆိုရင်วิปัสสนาอาထုတ်တဲ့ခေါင်းကြီးတက်တားမှန်တော်လဲပဲตมตမှာပါပဲเนวิปัสสนาอาထုတ်လို့ไมอยากဘူးตมตမှာပါပဲเนวิปัสสนาอาထုတ်လို့ได้ဘာကြောင့်လဲလို့ဆိုတော့วิปัสสนาဆိုတာကอมตะอนุเสิดတယ်လေอนุเสิดတော့ธรรมะนี่ကဘယ်လိုလဲမမြင်နိုင်ဘူး ဥပမာလေးနဲ့ပြောမှဖြစ်မှာဒါတွေဒါတွေဟောနေလို့မကြိုက်ဘူးဥမာဆွေးကြပါစို့ဗျာအခုခွန်ကြီးတို့အခုခွန်ကြီးတည်းကဂျကန်မှာဒီမေးလိုက်ဖြေးလိုက်မေးလိုက်ဖြေးလိုက်ဖြစ်လို့ခွန်ကြီးတို့ဟုတ်ဒီမှာယုံကြည်နေမှာအတန်ဒီဆူမနေဘူးလားအတန်ဒီဆူနေရင်ဟိုအပြင်ဘက်ကနေပြီးတော့ဘုံတလုံးကြာသွားတော့ခွန်ကြီးတို့မသိဘူးသိပါမလားကို့အတန်နဲ့ကိုဆူနေတာလေမသိနိုင်ဘူးနော်ကဲဒီတော့ ညဆယ်နိုင်တကြက်တကောင်အိမ်မေါ်ကြီးကြောက်မြေလူတည်းလဲအိတ်တစ်ဝင်းနဲ့လဲအကုန်အိတ်တော့စိတ်ညင်သွားပြီနော်အဲ့လိုစိတ်ညင်သွားရင်ဟိုမှာဘုံကြာတာကိုမပြောနဲ့တခါတမှဒီအိမ်မြောင်လေးပြုတ်ကြိုင်တော့မဟုတ်ဟိုမှာတရားထိုင်နေလူလန့်သွားနိုင်တယ်တို့ပြည့်ဟိုမှာဘုံကြာတာမသိဘဲအိမ်မြောင်ကြာတာမှာလန့်သွားလောင်သိတယ်ဆိုတော့ကတခြားချက်မဟုတ်စိတ်ညင်နေလို့ဘာဖြစ်လို့လဲစိတ်ညင်နေတာဒါဥပမာဆံဟောတာနော်အဲ့လိုစိတ်ညင်နေအိမ်မြောင်ကြာတာစပြီတော့မသိနိုင်ဘူးလား သိနေတယ်သူတော့စူပွက်ပြီးနေပူလားစူးလျံနေဟိုမှာဘုံကြတာတောင်းမသိဘူးအဲအဲ့ဒီဥပမာကဲ့သို့ပဲဒီနေ့ဖုန်းတို့အထွဋ်တက္ကະမရပုရုဇိနေဆိုတာကလားမြင်သာရောကြာတာကြောနန်းနေအထွဋ်ဆန်ဟိုကြံဒီအိုးရှုပ်ပွားပြီးတော့စူးဘယ်လောက်စူးနေတာမဟုတ်ဘူးလားအဲ့ဒီတော့အဲ့ဒီမှာခန္ဓာပေါ်တာသိနိုင်မှာမလားဒါကြောင့်မလို့စာရေးနေရွေးဝေးကျမ်းပါရေးစာရေးစီဝိုင်းလူမျိုးနေတိုင်းနေဘယ်လောက်စူးပြီးတော့တက္ကະတွေရှုပ်ထွေးနေတဲ့ပုံစံဒီခန္ဓာရဲ့ဖြစ်စဉ်ဘယ်လိုနည်းနဲ့မှမသိနိုင်ဘူး ဖေးတိမလဲခုနကပြောဆူညံနေတဲ့ခါမှာဘုံကြတာမသိလို့မကြလို့ဖြစ်တာမဟုတ်ဘူးလားအဲ့ဒါကြောင့်မလို့ရှေးဥစာတခါတော့မသိစိတ်နေသွာတဲ့ညသန်းကောင်းညအချိန်နဲ့တူအောင်စိတ်နေအောင်လုပ်ရမယ်မဘာလို့ရမလဲစိတ်နေအဲ့ဒါစိတ်နေမှုအတွဲကငယ်နာရီကြာတာတွေဗာရီညအကုန်လုံးရက်ပြီးတော့မှတစ်ခါတည်းမှကိုသမထတကူသောအယုံကိုဆိုးဆိုက်ပြီးတော့ခုဘုန်းကြီးတို့ကျေးဇူးရှင်ဆရာတော်ပဲရှင်ဝင်လေတိထွက်လေတိအမှန်မှခိုင်းဘူးလားအဲ့ဒါသမထလိုခိုင်းတာဘာလို့ခင်တာလဲသမထနော် တို့ပြင်အဲကြွာရင်ကြွာတယ်လှမ်းရင်လှမ်းတယ်ချိုင်ချတယ်မရှိပါဘူးလားအဲ့လိုရှုနေတာဒီလည်းတခြားလသမထလားသမထပဲเนาะလိုမျိုးကိုင်းရင်ကိုင်းတယ်ဆန်းရင်ဆန်းတယ်မရှိပါဘူးလားအဲ့ဒါလည်းဗာတယ်လဲသမထအစင်ပါပဲရှိတယ်တို့ပြင်ထမင်းစတကမှာဇုံးလေကိုင်းရင်ကိုင်းတယ်တိလိုက်ယူရင်ယူတာတိလိုက်ဝိုင်းဝါတာတိလိုက်မျိုးမျိုးတာတိလိုက်အဲ့ဒါတခြားလတတိပဌာန်လားသမထအစင်ပါပဲရှိသေးတယ်တို့ပြင် အဲ့လိုတမထတရားတွေကိုအပေါ်တိုင်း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 တောက်ရောက်ရှုနေပြီဆိုတော့စိတ်ကလေးတွေမငြိမ့်ဘူးလားငြိမ့်သားတော့ညဆင်းနိုင်တဲ့အချိန်လိုဖြစ်သွားမယ်အဲ့လိုငြိမ့်တော့မှကိုတရားလေးထိုင်တော့မျက်စိမိတ်နာပိတ်ပြီးတော့မှတစ်ခါတည်းမှကိုငြိမ့်လဲငြိမ့်လဲကြောက်အာဒီတော့မှအိမ်မြောင်ကြတာစာပြီးညသံကောင်းရရှင့်တည်သလိုအခန္ဓာကဖြူပြုပ်ချင်းနိဗ္ဗာန်ရဥတ်ခါတည်းမှကိုမိဘုံနဲ့ခုံဆင်းလိုက်တယ်လို့တခါတည်းမှဒီတော့မှထပြည့်စီစိတ်ပေါက်လာတယ်သိချင်းဆုံးနန်းလာတယ်ဆိုတာမမြင်လို့လားမြင်လို့လား ဒီလိုဖြင့်အိမ်မှာခုနကပြတာလှုံ့ရှားသွားလားဆိုင်းနေဝိရိယအလားဘာရင်ညာကြီးကိစ္စနဲ့လှုံ့ရှားနေတော့မမြင်ရလားမမြင်ပါဘူးမမြင်သွားလဲဘယ်အချိန်ကအဲ့ဒီလိုဖောက်ပြက်နေတဲ့ခန္ဓာတိပေါ်နေလားမပေါ်ဘူးလားပေါ်ပါဘူးပေါ်နေတယ်ဆိုတော့လေတခါတည်းမှမမြင်ရလားမမြင်ရအေးမမြင်တာကမရှိလို့မမြင်တာလားရှိရက်နဲ့မမြင်လားရှိရက်နဲ့မမြင်တာတခြားတရားအုပ်တားလားအဝိဇ္ဇာအုပ်ထားလားမမြင်ပါဘူးအဲအဝိဇ္ဇာအုပ်တဲ့တည်းမမြင်တဲ့အတွက်လှုံ့ရှားနေတဲ့တခြားနဲ့လှုံ့ရှားတာတဏှာနဲ့လှုံ့ရှားတာ โยกอวิชยาเนี่ยอวิชยาเนี่ยหลุชาไล่ตณณเนี่ยหลุชาไล่อวิชยาเนี่ยตณณเนี่ยตั่วๆปาเรื่อยๆဒီပုံကိုဘယ်လိုလုပ်သူက္ကဋ္တိရောက်မှာတော့တွေ့ကြီးတခြားသွားมาလားအပေသွားมาလားအဲ့ဒါဘာမှကာယကံ구สีကံလीဗာဏာတိပါအာတေနာကာမิသမှုသတ္တရာမျိုးディアဓိရကာယကံဝစီကံအကုဒ္ဒေဘာမှမလုပ်ဘူးเนาะအဲ့ဒီကံကြီးတခြားကံလာမโนကံလာမโนကံမโนကံမှာအဝိဇ္ဇာဌာနဖြစ်နေတာရှင်းဟုတ်ရှင်းလား အဲ့ဒါကိုမီယိုပလာဘုန်းရာဘသာဘယ်တိမာတော့မီယိုပလာဘုန်းရာဘသာတိတယ်ကရသူ့အသက်တက်ထားဒီကောင်လူစိုးပဲသူ့အစာကိုတဲ့လူစိုးလူမိုက်ပဲဟာခုနပြတော့သူ့အင်ညာကျွလို့နေလူစိုးလူမိုက်ပဲပြောတာအဲ့ဒါကာယကံဝေဇေကံုံပြောတာအခုဘုန်းဘုရားတက္ကမလူစိုးလူမိုက်ဆိုတော့ဘယ်ကံမှာဖြစ်နေတာမနောကံမှာဖြစ်တိုင်းဖြစ်တိုင်းဘယ်ဥသွမလဲအဘေးသွမှာလို့ပြင်ခုနပြောကြတဲ့ခန္ဓာပြည့်စင်တဲ့ကောင်မတိတာဒီတခြားလားအဝိဇ္ဇာလားအဝိဇ္ဇာနဲ့အသက်ရှူတိုင်းရှူတိုင်းတခြားသွားမလားတိရိဆိုင်မီသွားမလား အဲ့တော့ကိုဘွားလေးနဲ့ကိုကျင်းနဲ့နေတဲ့တခြားလားတဏလာတဏနာနဲ့အသက်ရှူနေတာတခြားသွားဘူးလားပြိတ်ဓာတ်ပြီးသွားဘူးလားဒီတော့ခန္ဓာကိုယ်ကြည်လိုက်အမြဲတမ်းဖောက်ပြန်နေတဲ့ညောင်းနေကျဉ်နေကြိုက်တာခဲတာအမျိုးမျိုးကိုယ့်ကိုယ်အလိုမကျနိုင်ဘူးလေအဲ့တော့အလိုမကျနေတဲ့ဒီကိုောက်တော်တခြားလားဒေါသအေးဒေါသနဲ့အသက်ရှင်နေတာတခြားသွားဘူးလားငရဲသွားဘူးလားဒီလိုတော့ဘုန်းကြီးတွေကတော့တစ်ယောက်မှလူပြန်ပြည့်မဲ့လူမပါဘူးတော့ခြောက်နေတာမဟုတ်ဘူးနော်စဉ်းစားကြည့်ဒီပုံတွေနီးနဲ့တော့ကိုကိုဆရာတော်ပြည့်ကြလား ရက်တူတို့နဲ့မိုက်ဖို့နေပံကိုမြင်နေအောင်ပြိဿသမုတ်ဘက်ကိုတခါချက်လန်းနေနဲ့သွားနေတာအဲ့ဒီပုံနေနေတဲ့ထွက်ရင်ယနေ့ဘုန်းကြီးတွေကဘုန်းကြီးတို့တရားနာပြိဿအောင်တို့တော့ကောင်းနေဒီလန်းစင်နေနဲ့သွားနေတယောက်မှလူမဖြစ်နေတာမရှိဘူးရှင်းရှင်းလားအေးအဲ့လေကြမူးအဲ့ဒီအပြစ်တွေဘုန်းကြီးတို့ကတခါတည်းမှအပြစ်တွေရှိနေတယ်ဒီအပြစ်တွေကနေလွတ်အောင်ဆိုပြီးတော့ရှေးဥုစွာ6စိတ်ငြိမ်ငြိမ်းလေးဖြစ်အောင်တမာတိထူထောင်ရတယ်အဲ့ဒါတမထတမထဘာဝနာနော် သမထဘာဝနာနဲ့ဝင်လေသိထွက်လေသိမိနစ်30နာရီလောက်နေကလေးညင်းလေတော့အမလေးဒီတော့မခန္ဓာတွေမပြဘူးလားပြလိုက်တယ်။တခါတည်းမှညီလှထာကူခုံကြီးစိတ်ပေါက်လာတော့ခြေကြီးစိတ်ပေါက်လာတယ်ဒီတော့မှအိုးတခါတည်းမှဒုက္ခတွေသွားမမြင်ဘူးလားအဲ့ဒီဒုက္ခတွေကိုမြင်နေတယ်ဆိုတော့ပုဂ္ဂိုလ်တ attva လာခန္ဓာလားတခြားဒုက္ခကိုမြင်နေလားခန္ဓာဒုက္ခကိုမြင်နေလားအဲ့ဒီတော့မှခန္ဓာဒုက္ခတွေကဟဲ့လားယုံဉာဏ်ကိုမြင်နေစားတာသမထဆင်မရှိသေးတယ် ဒီတော့မှအဲ့ဒီခုနော်နာလိုက်တယ်နာလိုက်တာဒီတခြားလားရုံတယ်လားရုံတယ်ရုံတယ်ကိုပဲမြင်သေးတယ်နာမတော်ဘဘရိစေတိုင်းညာတော့ဝိပဿနာမကူသေးဘူးအဲ့တော့မှအဲ့ဒီရုံအောင်တေးသေးသေးချာချာနားတဲ့ရုံအောင်ကိုကြည့်ကျင်းတဲ့ရုံအောင်ကိုကြည့်ကြည့်နေပြန်ရုံအောင်လေးတစ်ခုပေါ်တိုင်းပေါ်တိုင်းတခြားပေါ်လာခန္ဓာငါးပါးလားခန္ဓာငါးပါးအဲ့တော့နားတဲ့ခန္ဓာငါးပါးကျင်းတဲ့ခန္ဓာငါးပါးလှူရှားတဲ့ခန္ဓာငါးပါးညောင်းတဲ့ခန္ဓာငါးပါးဟလာဝွတ်ဝွတ်ဝတ်ဝတ်မမျိုးမျိုးပေါ်နေတဲ့ခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းကိုညာလေးနဲ့မမြင်ဘူးလား မြင်လိုက်တဲ့ไก่ဥမှာนาราโกပဲဥမှာสวยะพะโซนานาราอุไซจีเนนาเรนาเรนาเรโซตะนาเนตะนาตูแหละตะนาชุ๊กตะนาซ้าทุตะนาชุ๊กตะนาโซตะนาเปนาเรตะนาลีเป็ดซ้อละตะนานอกแต่ผิดล้าไลญางนาลีตะญางลีเป็ดซ้อละตะญางลีซ้าทุไลเอ๊ะดิโลมะตุญีတဲ့ตะบ้อลีญแหนเนมาชูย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 เนมะเมียนมูละเอ๊ะดิโลปอไต้ปอไต้ตีรากะตะติปอเลนปอเรตีรากะตะติถ้าโกมะเมียนเมียงอูรุไซเนรากะวะริยะมะเมียนเมียงอูรุไซเนรากะ အဲ့ဒီဝရိယထ ouais oh, no an an oh, no ားပြီးတော့တတိနဲ့ဥဆောင်ဝရိယထားပြီးချင်လို့ဟာမရှိတော့ဘူးနားတယ်နားတယ်နားတယ်ဆိုတော့တဏ္ဍနဲ့တဏ္ဍတူရယ်လားမတူဘူးမတူတာကိုဆုံးမြတ်ရဲ့ချတာတခြားလားပညာလားပညာဒါကြောင့်မဟုတ်ဆရာတော်ဖြစ်တဲ့တတိထားဝရိယဆိုင်ပညာနဲ့ရှိကြွတမ်းမပညာဝရိယဆိုင်နားတယ်အဲ့ဒီတော့တတိထားဝရိယဆိုင်ပညာနဲ့ရှိတော့တကယ်တမ်းရုပ်နာခံနာတွေတွေးသေးတာလားပြက်သွားတာတွေးတာလားမရှိတာတွေးတယ်နော်အဲ့ဒီမရှိတာဒီတခြားလားလက္ခဏာညာလား အနေဆ <speaking>, <speaking> <ugly> <speaking>, ာလက္ခဏာဒုက္ခလက္ခဏာနတ်တ္တာလက္ခဏာဒီလက္ခဏာတွေမပေါ်လာဘူးလားအဲ့ဒီလက္ခဏာညံခုဝိပဿနာညံလို့ခေါ်ပါသေးဘာဘာညံလဲအဲ့ဒီဝိပဿနာညံကစောစောကဒေဋ္တိမာဒီဒေဋ္တိဖြုတ်ထားပြီပြီနော်စောစောဘာဖြုတ်ထားတာလဲတခြားနယ်ဖြုတ်ထားလားအသိနယ်ဖြုတ်ထားလားအသိနယ်ဖြုတ်တကူဘာအားထုတ်နေတာလဲဝိပဿနာအားထုတ်သွားပြီခုနသမ္မဋ္ဌာနေဘဲကုသွားပြီလဲဝိပဿနာကုသွားတဲ့ခါကျဒေဋ္တိကိုအပွားနယ်ဖြုတ်နေရလို့ခေါ်တယ်ဘာနယ်ဖြုတ် တို့ဖြင့ <g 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 ်ဘုန်းကြီးတို့စောစောကပြောခဲ့ပြီဒေတိဖြုန်ဤပနေနီနံပါတ်၁အတိနေဖြုတ်တယ်နီနံပါတ်၂နံပါတ်၃အဲ့တော့ဘုန်းတော်ကုလောကီဝိပဿနာအထုတဲ့ပုဂ္ဂိုလ်ကအပွားနဲ့ဖြုတ်တာဘာနဲ့ဖြုတ်တာအပွားပဲတို့ဖြင့်တောင်းတွေခွဲမယ်တိအောင်ဟောပိဘုက္ခတော့ဆရာတောင်းတိအောင်ဟောပိဘုက္ခဆရာတောင်းတက္ကရာဒီလိုဖြုတ်တယ်တသရဒီလိုဖြုတ်တယ်ဥစ္စေတာဒီလိုဖြုတ်ပုံဖြုံနည်းနဲ့အာတုံ့အာတုံ့နေဟောပိဘုက္ခတော့ เสียดาวเนาะအဲ့တော့မဟုတ်ဆရာတော်ပြည်ကြီးဓာတ်ကကကနန်းနပြိုင်းမြဲနဲ့နားမလဲနားလျအောင်ဘုန်းကြီးတို့မြန်မာပြင်းနဲ့မဟောဘူးလားဟောတော့ယောဂီတို့လည်းအတိုင်းတာတစ်ခုနဲ့သိသွားပြီဆိုကြပါစို့သိသွားပြီဒီတိုင်းအိတ်နေလို့ရပါမှာမရဘူးအလကားနေလို့မရဘူးအားနေလို့မရဘူးเนาะအားအမဏိဘာနဲ့အလကားမဏိဘာနဲ့ဘာကြောင့်ဒီစကားကိုဆရာတော်ပြည်ကြီးဆုံးမသွားလဲဆိုအားနေခြင်းအလကားနေခြင်းမတရားနေခြင်းလို့မိမ့်နေဓာတ်တော့ဒီဆောင်ဘုက္ခလေးထက်တယ်လေးတက္ကရာဒီကောင်မကြီးအခုစိုက်နော် အာနေချင်းအလကားနေချင်းဒီမတရားနေချင်းမဲနော်ဒါကြောင့်မလို့အာနေလို့မရဘူးဒီတော့လောကစကားနဲ့ပြောမှဆိုရင်ဟာဒကာကြီးတွေဒကာမကြီးတွေဘာလို့ဘာမှလည်းအလုံးမရှိပါဘူးအာနေတာပဲလွားပြီဝဲသွားတာလေသတိထားနော်အာနေနေဆိုတော့ဘုန်းကြီးတို့ဒကာဒကာမတွေကိုယ်ကဂုံယူပြောမနေနဲ့ဘာမှအလုံးမရှိပါဘူးအေးစေးပဲအာနေတာပဲဟောလွားပြီအဲ့လူတော့ အားန <laughs> ေပြီဆ <laughs> ိုရက <laughs> ်သူဘာနေနေရတာလဲဟောအ <laughs> ဲ့လ <laughs> ိုဆိုဟာဒီလိုမျိုးဒီပြေတို့ဘာလုံးနေရမလဲမေးဟာအလုံးလုံးနေရမလဲဘာလုံးနေရမလဲအေးတခြားအလုံးလားတရားလုံးလားဘလောက်အရေးကြီးလဲယောဂီတို့တရားလုံးကတဏီကုံထိုင်နေဖို့ပြောတာမဟုတ်ဘူးเนาะလျှောင်းထိုင်ရက်သွားတော့တော့အမူအရာနဲ့အမူအရာနဲ့ဘယ်တတိတိကန်နေရမှာပေါ့အတိကန့်နေအမူအရာနဲ့အမူအရာနဲ့မသိဘူးလားဒီလိုမျိုးစားလဲအတိလေးနဲ့စားရမယ် အချုပ်ပြောနေပြီနော်။သွားလည်းပဲအသည့်နဲ့သွားရမယ်။ထိုင်ရင်လည်းအသည့်နဲ့ထိုင်ရမယ်။ရဲ့ရင်လည်းနောက်လျက်လဲလျှောက်လို့အဲ့ရင်လည်းအဲ့ဒီအသည့်တီတခြားလားဝိဇ္ဇာညာလား။ဝိဇ္ဇာညာ။အဲ့ဒီဝိဇ္ဇာညာမှာမဲခင်ပ္ပဏ္ဍမတ်ပါလေ။ဟုတ်ပါပါ။ကဲအဲ့ဒါဖရះပွင့်နေတာ။ဖရះပွင့်နေတာ။ဒီအသည့်လေးကတက္ကရာတမအမှန်မကြည့်ဘူးနော်။ဒီတော့ဆရာတော်ကြီးပြောတယ်ပြောရင်အဲ့ဒီအသည့်လေးကိုနားမလည်တာတတော်ခက်တာ။ နာလေသွားလို့အထုဒ္ဒကဒကာဓမတွေရေတခွက်ခတ်တာတော့အပမ်းမကြည့်ပါဘူးဗျာရေခတ်တာမဟုတ်မှမကြည့်ရေအလေးချင်းကိုအားဆိုင်ပြီးတော့ထဲရတယ်မဟုတ်ဘူးလားဒီလိုပြရင်မြင်နိုင်မြင်တဲ့အသေးလေးတိပေးနေရင်အဲ့ဒါဝင်လေးဇာရှိရလားဝင်လေးဇာမရှိဘူးတော့တကယ်အလုံးလောက်လာလို့ညံပေါ်မှာခန္ဓာပေါ်မှာညံရောက်တဲ့ပုံကိုယ်တည်းဝင်မလေးတော့ဘူးဘာလို့ကျွဲကူးရေပါကိုဗျသွားရင် line နဲ့စိုင်းရင်စိုင်းရင်တောင်းကြကိုအသည့်တရကတ်မပါဘူးလား เอออะกะพ่อจุนอะบ้อเนเนาะเอริอะสินที่ย่าอองกะดอเลจินอะดอเม้บาละอะมะแลมะเลจินแม้เนมะย่าบุเนาะอุบมะซองฮ้อมแม้ซอดิกะเนพ่อจุนเนาะฮล่ะฮล่ะอะกุกุนมะกะบะบอลองกွဲโลเวเนาะกะบะบอลองกွဲตะไดดิเปยตะไดยูพ่อจุนตะกาเนบูซั่วอองมะฉิมะซันจู้ซาดาลิငงเกเลรีญาเนเลจินทาเดปกโกตะกุบูดิซั่วกุนิบิติเนซอจามนีเนดุดาฮล่ะบูซั่วซาบิลิเอริบูซั่วตวาลออองเนาะ เซียนเปียนผิดตัวละเอาดกาติมานี่บะลောက်จู้ซ่าอ่ะแหละอะงงๆนี่แหละจู้ซ่าดาเลี้ยงจินทาดาไอ้เลี้ยงจินทาเนี่ยปกติกูบะลูเพเฟ่เพ่จုံตลุต้นลุไม่อยากอูล่ะถ้ากะอารงน้าดาอุบมะสองฮอดอ่ะกูพูญีโลโยคีธีเลยไอ้นี่แกตัวเว้ยเนาะกูบอกแหละวิบัตนาตะแกชุล่ะพี่สู้เยตะกั่วขัดดาลอกดกาติมานี่หูมะเลี้บุโลพูญีมะเปลียวอูล่ะเอรากะเบ้เส้นนี่แหละสู้ว่าเลี้ยงจินภีษาปกติกูบอกดาเบ้เส้นแหละ မလေကျင်တဲ့ပုံကွန်များကတော့ချွေးကိုရင်းရတာဗျာချွေးရဲ့ကိုရင်းရတယ်။ပါနေရင်းရတာချွေးနဲ့ရင်းရပါဗျာ။အခုဘုန်းကြီးတို့ရေကြီရွှေချွေးနဲ့ရင်းတာမတွေ့ပါဘူး။ချမ်းနေလို့။ချမ်းနေလို့အဲ့တော့ချွေးကြောင်အာထုပ်ရင်တော့မဆိုးဘူးဗျာဟလား။အဲ့တော့ဟိုတော့ဘုန်းကြီးတို့အော်စားရည်စားဆိုလည်းပြောပါတယ်။ချွေးနဲ့ရင်းရမယ်ဆိုတော့တယောက်မှလည်းချွေးထဲတာမတွေ့ဘူး။ဘာလို့လဲဆိုတော့အဲယားကွန်းဖြုတ်မိတာလားဟုတ်ဗျာ။ ဒါကြောင့်လုံးလူပေါင်းတောင်ကြောင့်ဟာလားကုနာပြေတော့နေရောင်အဲယားကွန်းအတိုင်းမြင်းကောင်းရေ80 90လောက်ကိုတခါဖြွင့်ပေးထားတော့အချို့တွေငောင်းပြီးခြုံထားပြောရတယ်ဟုတ်တော့အေးလွန်းလို့လေဘုန်းကြီးတို့ကအေးကြောက်တဲ့ပုံကိုတည်းဆိုတော့အမလီမရဘူးနော်အဲ့တော့ဆိုလို ይችላል ကဒီနေရာမှာလေချွေးနဲ့ရင်းရမယ်ဆိုတော့ကကျိုးကျိုးဆဆအားထုတ်တာကိုတင်စားပြောတာပါရှောရှက်လားဝိပဿနာစအားထုတ်ကားတာတော့တကယ့်ကိုတကယ်တမ်းမှကြီးဟလားချွေးနဲ့ရင်းရပါတယ်နော် ကျွေးနေရတော့တက်တာတွေပြောတာလားမတက်တာဘူးပြောတာလားအဲ့ဒီလိုလေ့ကျင့်စကားစားတော့ခုနကဘောလုံးလေ့ကျင့်နေလို့ပဲမချိမဆန်လောက်ရတယ်เนาะအဲ့လိုလေ့ကျင့်လို့မိမိတို့တို့อะနဲ့ तू အလေ့ကျင့်လေရသွားပြီဆိုရင်ခုနကရေတခွက်ခါတာတော့ဝမ်းမလေးတော့ပါဘူးဗျာเนาะစားနေနေအတီလေးကနေပြီးတော့ကဲလက်ကလေးနဲ့ကင်ရင်မတိဘူးလားမတိလည်းကင်မှာပဲတိလည်းတို့ပဲအတီလေးထည့်ပေးတာကောရေတခွက်ခါတာတော့ဝမ်းမလေးတော့ဘူးလေ အဲ့ဒီအစင်တီကိုရအောင်တခြားလူအောင်လာလေ့ကျင့်ရမှာဒါကြောင့်အခုခွန်ကြီးတို့ရိတ်တာကိုလာရောက်ပြီးအထောက်တက်ဖို့လေ့ကျင့်နေတာဒီမှာလာပြီးတော့နော်ထိုင်တာတွေလေ့ကျင့်နေသွားတာတွေလေ့ကျင့်နေရပ်တာတွေလေ့ကျင့်နေစားတာက H လေ့ကျင့်နေအိတ်တာတွေဘာလို့လဲအဲ့ဒါကြောင့်ဒီမှာကဓာတ်ကသင်တန်းပေးနေတာနော်ဟိုမှာထိနေစင်းတယ်လို့ဘာလို့လဲအဲ့ဒီသင်တန်းကိုလေ့လာလို့သဘောပေါက်သွားပြီးဆိုတော့ဟောမိမိတို့တသက်လုံးတစ်ခါတစ်ခါမတိုင်ထောက်ရောက်သွားရင်းလာရင်းနေထိုင်ဆိုင်ရင်းသွားရင်းဆိုးတယ်လို့ အတိလေ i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  nah းကပ်ပြီးတော့နေရင်အဲ့ဒီအတိအတိကပ်တော့အတိမရှိဘူးလားအဲ့ဒီတည်နေတာဒီတခြားလားဝိဇ္ဇာညာလားဝိဇ္ဇာညာအတိခံရတဲ့ဒီတခြားလားခံတာလားခံတာလားဒီလိုပြင်ရင်အဲ့ဒီဝိဇ္ဇာညာဆိုတာကဟိုမက်ကင်နေပြတော့မက်ကင်ဘယ်နှပါလဲသစ္စာဖွေမက်ကသစ္စာသစ္စာဖွေတော့အဲ့ဒီမက်ကသစ္စာဖွေနဲ့ပေါ်သမျခန္ဓာကဒုက္ခသစ္စာလေမက်ကသစ္စာနဲ့ဒုက္ခသစ္စာကိုဂါရမတည်းဒီလိုညာလေးနဲ့အသားလေးတည့်ပြီဦးမယ်လေ

ဒေဋ္တိပယ်လိုက်ပြီဆိုရင်ဒေဋ္တိပြုတ်သွားပြီပယ်လိုက်ပြီဆိုဒေဋ္တိနေတော့တော့နေဗ္ဗံနဲ့ဒေဋ္တိပယ်လိုက်ရင်ဒီမှာနေဗ္ဗံပေါ်တော့မယ်လေဘာပေါ်မှာလဲအဲဒေဋ္တိပယ်လိုက်တဲ့တည်းနဲ့သူကဘာပေါ်လာမှာလဲဇောပဲနေဗ္ဗံသေမမြင်ရမှာလားယခုမြင်ရမှာအဲ့ဒီယခုမြင်နိုင်မှုအတွေ့အကြုံဘုန်းကြီးကဒကာဓမာတိဒီတရားကိုဆင်းရတယ်နော်အဲကြောင်နေဗ္ဗံကိုမြင်နိုင်မှုအတွေ့အကြုံကကဲဒကာဓမာတိဘာဘာအထို့မလဲဝိပဿနာအထို့မလဲဘာတို့မလဲ ဝိပဿနာအထုတ်ရမယ်နော <are> mm ်ဝ hmm. no, ိပဿနာအာမထုတ်မရှိသေးဆိုဘာပြောရမလဲဒေသီပြောရမယ်ဒီတော့ဒေသီပြောနေနေသေးတယ်တခြားနာလျာမလားပြိဿသမုဘဘာနားလျာမလားပြိဿသမုဘဘာဆိုတာယုံနိုင်ကြီးအကြောင်းကျိုးဆက်အဲဒီပြိဿသမုဘဘာကိုနားလဲနိုင်မတို့ဖုန်းဒီမှာကြည့်ဟောဒီစပြိဿသမုဘဘာကိုသိရတယ်မအောင်သိရတာလဲကဲလို့ဖြင့်စပြိဿသမုဘဘာကိုဒီနေ့နင်းလေးစလိုက်အောင်ဖုန်းကြီးကိုစောင့်ဝိုင်းကိုမကဲနိုင်ဘူးဖြစ်နေတယ်ဟုတ်လားဘာလို့အရေးကြီးတာလေးပဲရွေးပြောနေရတော့နော်ကဲလို့ဖြင့်ဒီနေ့ အောက်ပိုက်ကိုရွတ်မယ်နော်ကဲဆိုပါအဝိဇ္ဇာနှင့်တဏှာရင်ကံឧបဒံကံကြောင့်ယုတ်နံပေါ်အပင်မာမျိုးမျိုးမှအပင်အမြေမပြဆက်ဆာတိဟကံကြောင့်နံယုတ်နံယုတ်ကြောင့်ကအဖန်ဖန်ဖြစ်ပြန်ဤလျောဇမ္မာတရားစာတိများကထင်ရှားပြုတ်ပြေးစည်ရင်ဖန်စဉ် အက <OR> ြောင်းရင်းကြောင့်လူနံများစွာတတ်တော်အားတို့ဖြစ်လာရမှုမဟုတ်ညာဖြင့်쉬ွေမြော်ဒါပရိသတ်သမုတ်ဘက်ကိုခင်ဗျားတို့နားလည်အောင်သင်တာနော်အဲ့လိုပရိသတ်သမုတ်ဘက်ကိုသင်တော့ဗာပြုတ်ဖို့အတွက်တကယ်ပြုတ်ဖို့အတွက်တော့ပရိသတ်သမုတ်မသိလို့ကိုမရဘူးနော်ကျောင်းပရိသတ်သမုတ်ဘက်ကိုဒီကအစကတည်းကသင်တာဟာယနေ့ခင်ဗျားတို့မြန်မာနဲ့တကွာကဘာမှာမဟုတ်ဆရာတော်နဘတ်တည်းပဲနော် ကျန်နေဆရာတော်ပြည်စတ်သုံးပါဟောတော့လဲ वे ဟလာတနားရီနှစ်နားရီသုံးနားရီလောက်ဟောသွားတာမဟုတ်ဆရာတော်ဟောတာကလေနိုင်ရီပေါင်းမြောင်းများစွာဟောတယ်ပြင်အခုဆရာတော်ဘုရားခန်းတော်ကိုချသွားတဲ့ခါကျဗုံးကြီးတို့ပြည်စတ်သုံးပါဒေသနာဟောတာအပုတ်ပေါင်း1600လောက်ကိုမှတ်တမ်းတင်လို့ရတယ်တခါတနားရီတနားရီဟောတဲ့တရားပေါင်း1600လောက်ဗုံးကြီးတို့မှတ်တမ်းတင်ထားတယ်နော်ဒါအခုအ초 hari အာသာမကောင်းလို့မှတ်တမ်းမတင်နိုင်တဲ့အများကြီးရှိတယ်ဟလားအဲ့ဒီတော့ပြည်စတ်သုံးပါကိုအကျေဆုံးဟောသွားတယ်ဆရာတော်ပဲနော် တော်ဘုန်းကြီးတို့တိပိတိကမင်းကိုဆောရဘုရားကြီးကမိန့်တော်မူသွားတာအော်မြတ်စွာဘုရားသံရှိမဲ့ဆိုမဟုတ်ဆရာတော်ဝူကြီးကိုအေဒီတဲ့ပေးလောက်တယ်တဲ့နော်တရားဟောတဲ့ခါမှာဗားတယ်လဲစမ်းစမ်းကြည့်ကြည့်ဟောတဲ့အေဒီတဲ့ကိုဟဲ့မြတ်စွာဘုရားသံရှိပေးလောက်တယ်လို့ဆရာတော်ပြည့်ရည်ဒီလိုမိန့်တွေ့တာနော်အဲ့လိုဆိုရင်ဒီလိုဆရာတော်ကြီးနဲ့ဒီလိုတရားတွေဘုန်းတို့တွေ့ရတာဟာကံမထူးတာလားကံထူးတာလား အဲ့တော့ဒီမလေးဒီလင်ကောက်စံအဝိဇ္ဇာနှင့်ဒနာအငြိမ့်ကံဥပါဒံကံကြောင့်ယုတ်နံပေါ်ဒီတိုင်းစုသွားတော့ဘာမှနားမလည်ဘူးเนาะအဲ့တော့နားလည်အောင်ဖုန်းတို့ဒါရှင်းပြမယ်เนาะအဝိဇ္ဇာနှင့်ဒနာအငြိမ့်ကံဥပါဒံကံကြောင့်ယုတ်နံပေါ်အဲ့ဒါလေးဆိုကြည့်ပါအဝိဇ္ဇာနှင့်ဒနာအငြိမ့်ကံဥပါဒံကံကြောင့်ဟုတ်ပြီဒီစာပိုဒ်ကလေးရှင်းပေးမယ်เนาะခင်ဗျားတို့ပရိသတ်သမုတ်ပါမအကွက်လေးကွက်မရှိဘူးလား တို့ပြင်နံပါတ်1အကွက်ကဘာလဲအတေချောင်းချင်း5ပါနံပါတ်2အကွက်ကပိစုတ်ပံဂျိုးချင်း5ပါနံပါတ်3အကွက်ကပိစုတ်ပံအချောင်းချင်း5ပါနံပါတ်4အကွက်ကအနကဂျိုးချင်း5ပါနံပါတ်1အတေချောင်းချင်း5ပါကိုပြောပါအဝိဇာသင်္ခါရတဏឧបဒံဘဝနံပါတ်2ပိစုတ်ပံဂျိုးချင်း5ပါကိုပြောပါဝိညာဏယောသာလယေနဖတ်္တဝိန nabla thong pisop ban chang chin ngan nga bao pyo ba dana upadan bawa awesat tin ka na ba li anaka chu chin ngan ngan bao pyo ba winyana yo talayana phada vedana lu phyin a long 20 bo no phung ji long ang e ya la i chi zoe ko aloe chin ma ti tan dana ma lu chang ni lu mo bu la elo so yin number 1 atei chang chin ya ma awesat tin ka na dana upadan bawa so ma chi bu la phung ji di ao ao sa ba kha li chin chin lo no အဝိဇ္ဇာနဲ့တဏအရင်ကံဥပါဒံကံကြောင့်ယုတ်နံပေါ်ဆိုတော့တခါတော့ရှင်ဒီကရမတဲ့သဘောပေါက်ပါလားသို့တော်လည်းပဲပရိသတ်သမုပ္ပါစွာကဒီကျင့်နည်းနဲ့မရပါမလားမရဘူးအကျင့်ချင်းအခါကဒါကြောင့်သာသနာ2900ဒီဘက်ပဲလူဖြစ်တဲ့ပုံကိုယ်ဒီဘာဝိတ္တဘူလိကတာအပေညာသံမောတာနိဗ္ဗာန်သံဥတ္တတိဆိုတဲ့ဒီသဏနဲ့အညီအကျင့်ချင်းအခါကထထနိုင်ရမယ်အကျင့်ချင်းထထထထပွားရမယ်အကျင့်ချင်းအခါကထထအထောက်ရမယ်နော် သာတောင်းမှာလိုရင်းမနေရောက်နေရတာဒီချိန်နဲ့အချိန်ကြီးလားအချိန်ကြီးပါဘုရားအဲ့ဒါကြောင့်ဘုဇ္ဇေသုံးပါဘာဝိတဘူလိကတာတဲ့ဒီချိန်နည်းမရာဘူးနော်ဘာကြောင့်မေးရလဲဖုန်းတို့တကာတမတဲ့ကိလေသာတွေထူပြောကြီးလို့ဘာတွေထူပြောတာလဲကိလေသာထူပြောကြီးလို့ခူပဲတရားနာတော့တိတော်ကြပျောက်သွားနိုင်နော်အဲ့တော့ဒီတရားတွေကဖုန်းတို့တကာနာလိုက်နာတင်းတာတလုံးနာတလုံးတိနရော့နှုတ်တိသာမပျောက်ဘူးဆိုရင်အရိယာတွေဖြစ်တာအများကြီးဖြစ်ကုန်မှာပြောရှင်းလား အဲ့ဘုန်းဘုန်းတို့ဒီကရမတွေအမဖြစ်သေးတော့လည်းပဲညှို့ညီးနေပြီနေတို့ပါတယ်ဟမ်ညှို့ညီးနေပြီခင်မာရယ်စ조사ရတော့ဘာဖြစ်လဲဘုန်းကြီးတို့ညီးတယ်လို့ထင်နေတာပဲနော်ဒါဆိုหนี้တွေလေจาပြီလေအခုဒီမှာစည်ရင်ကြည့်လေဆရာတော်တွေလေကြွတာကိုမနေဘူးဗျာတိတ်ကံထိုးတဲ့ဆရာတော်တွေဒီကရမတွေနော်တကံကဘုမနေဘူးတနေ့တနေ့ဒီမှာဆရာတော်တွေကြွတာတရားဟောတာမနေဘူးလေ အဲ့လို့ဆိုဘုန်းကြီးတို့ယောဂီတွေဒီကရမတို့ဘုန်းကြီးတော့တော်တော်ထင်ကြည့်နေနီးပြီနဲ့တို့တယ်ဟမ်တီးတယ်ဆိုတာကျွန်တော်ဘာနဲ့နေတာလဲမေးရမှာအတင်းနဲ့နေတာလားနေပါနဲ့နေတာလားအပယ်နဲ့နေတာလားဒါလည်းချွင်းချက်ရှိသေးတာပေါ့ဗျာလားကဲဒါပါတော့နော်ဟုတ်ပါလားဟုတ်လားအဲ့ဒီတော့ဘာပဲဖြစ်ဖြစ်ဘာဝိဒ္ဓဗုဒ္ဓကအချိန်ချင်းခါကထတ်တာဘာလို့ရမလဲနာရမယ်နာရမယ်ပွားရမယ်နော် အဲ့တော့အရင်ကတည်းကနာမစက္ကဒီဝိအဝိဇ္ဇာနဲ့တဏအရင်ကဥပါဒံကံကြောင့်ယုတ်နံပေါ်ဆိုတော့ဒါလေးရှင်းမစောင်းနံပါတ်1ကိုဘာထောက်ပြတယ်ဩအဝိဇ္ဇာနော်အဝိဇ္ဇာနေနေရှိမဲ့အဝိဇ္ဇာကဘုန်းကြီးတို့ဓဂါဓမ္မ၄တစ္ဆာ၄ပါးကိုမသိတာအဝိဇ္ဇာလို့ခေါ်တယ်ဗါတယ်လေတစ္ဆာ၄ပါးတို့ဖြင့်ဘုန်းကြီးလင်္ကာလေးတခုရောက်ကြည့်တို့ဟုတ်လားလက်ဆောင်ပေးမယ်နော်လက်ဆိုလဲတစ္ဆာ၄ပါးတစ္ဆာ၄ပါးမတိညာ 껙ထပိကအဝိဇ္ဇ <Fred> no ာတ no စ္စာပိကအဝိဇ္ဇာတစ္စာလေးပါမတိညာ껙ထပိကအဝိဇ္ဇာကဲဆိုလိုက်စမ်းပါတစ္စာလေးပါမတိညာ껙ထပိကအဝိဇ္ဇာနောက်နောက်တစ်ခေါက်တစ္စာလေးပါမတိညာ껙ထပိကအဝိဇ္ဇာတစ္စာလေးပါကိုမတိတာပါပါလိ ဟုတ်ပြီဒီလိုပြရင်သစ္စာကကြည့်ဇဝဲနဲ့မှာနှစ်ခုရှိတယ်နော်ဘယ်နှစ်ခုလဲနှစ်ခုပါဒီလိုပြရင်သမုဒိယသစ္စာကိုမတိတာဒုက္ခသစ္စာကိုမတိတာဒုတိယမရေးတဲ့သစ္စာကဘာနေပါလဲမပါဘူးမေကနဲ့နိရောဓပါနော်ဒီမေကသစ္စာကိုမတိတာအဝိဇ္ဇာနိရောဓသစ္စာကိုမတိတာအဝိဇ္ဇာဒီဖုန်းကကသစ္စာ၄ပါးဒီတခြားမှာရှိတာလားကို့မှာရှိတာလားကို့မှာရှိနေတဲ့သစ္စာတရားကိုမတိတယ်ဆိုတော့ဒီပုတ်ကော အာရနာရမိုက်တာပဲရှိမလဲ။တောင်ဖိုးနော်တစ္စာမသိတစ္စာလေးပါကိုမတိဘူးဆိုရင်တခြားနယ်နေတာအဝိဇ္ဇာနယ်နေတာလား။အဝိဇ္ဇာနယ်နေရင်တခါတည်းမှတခြားသွားမလားအပယ်သွားမလား။နောက်ဆိုအပယ်မကြသည့်တေအောင်နောင်တမှန်ခန္ဓာတစ်ခုပြန်ရပြီးရင်ဥနာသိဒုက္ခပိနေမှာမတွေ့ရဘူးလား။ဒီလိုဆိုရင်ဒီတခါခန္ဓာရပါလေကဲညက်နောက်တခါထပ်ပြီးခန္ဓာရအောင်လုပ်မယ်ဆိုရင်အဲ့ဘက်ကိုလူမိုက်ပဲလို့ဘာလပဏ္ဏိတာတို့မျက်စွာပြဟောတယ်နော်။ ပါဠိပ ండి တာတုတ်တဲ့တုတ်ကြည့်တစို့ဟောတာတာเนาะဒီတကခန္ဓာရနေပါလေနောက်တကခန္ဓာရအောင်လုံးရင်အဲ့ပုံကူဒီဘာလို့ပုံကူလဲလူမိုက်ပဲဘာလเนาะဒီလိုဖုန်းလို့ဒီကတည်းကဒီနောက်တစ်ပတ်ခန္ဓာရဖို့ဆိုတာအဲအဲ၄ချက်ပေါက်ကတော့ရတော့ရအောင်ပါပဲဗျာဒါလည်းညမြင်ရနေဒီရခန္ဓာမရမဲ့ပုံကူတွေတော့မဟုတ်တော့ဘူးရှင်နေเนาะပလိမောဘုန်းကြီးအစားပေါ့ဟမ်လား ຂະຫນາດປຽຍຢ່າອົ kind of like trees. No trees cry, ້ມມາເບ່ຂະຫນາດປຽຍຢ່າອົ້ມມາສະນັ້ນພຸ້ນຈູລູ માઈ ກກັນບໍ່ລຸດເຖິງບຸຊ ્યો ຊິນລະກະທີ່ເດີ້ຖ້າໄລອັນລູສືງອဲ့ເດີ້ດີຂະຫນາດໂອດີດີພິສູກບັນກາລະເນາະອະກູອະເວດາທີ່ເບກາລະອູ້ບິ້ວເນຍລະອະລຸນເລພິສອບອະໄຕກາລະເບກາລະລະກູຍ້ອງກູບິ້ວຈະອູ້ເນາະກູຍ້ອງກູບິ້ວຈະອູ້ສະນັ້ນອະກູພຸ້ນລູດະກາດຸມາດີເບກາລະແດ່ກູຍ້ອງຫນ້າລະ အခုពិសုမံကာလမရောက်နေရနော်ពិសုမံကာလမှာခုခန္ဓာဘဏ္ဍာယားလဲအဲ့ဒီခန္ဓာငါးမှမှတဘာဝဒုက္ခသစ္စာလေးချက်ရှိဘူးလားရှိပါဘူးဘာဒုက္ခတွေလဲဇာတိဒုက္ခဇရာဒုက္ခဂျာတိဒုက္ခမရဏဒုက္ခတို့ပြင်ဘုန်းကြီးတို့ယောက်ျားမှာလဲဒုက္ခဘဏ္ဍာမိမပါမိမပါမှာလဲလူမှာလဲနတ်မှာလဲငယ်လေးပုံမှာလဲလီဘာတူတူပဲနော်တို့အဲ့ဒီလေးပါးစီတခြားယားလို့လားခန္ဓာယားလို့လား ပါသေးစာကဲလို့ဘယ်အရေလေးပါဒီတခြားခန္ဓာရလို့ဆိုရင်အဲ့ဒီလေးပါကိုဘုန်းကြီးဒကာဒမကြီးဘယားကိုသဘောကျအောင်လဲဘယားကိုလူချင်းတယ်မလူချင်းဘူးနော်အော်ဘုန်းကြီးဒကာဒမကြီးလေးတန်းချက်ချင်းပြောင်းသွားပြီမလူချင်းမှုတည်းရှိဘူးနော်လေးခုလုံးကိုဘယားမှမလူချင်းမှုဆိုခင်ဗျားတို့လေးတန်းလေးတန်းချက်ချင်းပြောင်းသွားတာပါ ခုဘွားကတဲ့အဲ့ဒီလိုမျိုးမလူချင်းဘူးဆိုရင်ဒီဘုန်းကြီးနဲ့ဒီတက္ကသမားတို့တွေ့ရအောင်အကြောင်းမရှိဘူးမရှိဘူးဒီခန္ဓာရတာမလူချင်းလို့လားလူချင်းလို့လားလူချင်းလို့လားတို့ဖြစ်ရင်ဒီခန္ဓာမှာဗာသစ်စားတယ်ဗာသစ်စားတယ်ဗာဒီရလို့ဒုက္ခဆစ်စားလဲဇာတိဇရာဗျာတိဝရဏအခုလူချင်းသေးလားလူချင်းပါဘလူချင်းတော့အလကားရလဲမလူချင်းတော့ဘူးပြိုက်ဆံပေးပြီးတော့လဲမလူချင်းတော့ဘူးဒီလိုဖြစ်ရင် ပြီးခဲ့တဲ့အတိတ်ကာလကအဲဒါကိုဒုက္ခကိုဒုက္ခလို့ဘုရားတို့မသိဘူးသိလားမသိပါဘူးမသိတဲ့အတွက်ဘယ်ဘယ်တရားကြောင့်မသိတာလဲအေးဒီတော့ဘုရားတို့တကယ်တော့ကိုเจ้าကိုပြောပြီနော်ဟိုပြီးခဲ့တဲ့ဘုရားကဒီဘုရားမှာငါတို့ရရင်ပြိတ္တန်နေတဲ့ဒုက္ခတွေတွေးရမယ်။အိုအားတဲ့ဒုက္ခတွေတွေးရမယ်။နာရတဲ့ဒုက္ခတွေတွေးရမယ်။တေးရတဲ့ဒုက္ခတွေတွေးရမယ်ဆိုဘုရားတို့တစ်ချက်ကလေးမှမသိဘူးဗျမသိတဲ့အပြင်မှာအဝိဇ္ဇာဆိုတာတိတိနာကိုမသိမသိတဲ့နာကိုသိတယ်ပထမတော့ ဖွင့်နေတာကတစ္စာလေးပါကိုမသိတာဒုတိယတစ်ချက်ထပ်ဖွင့်ပေး။သိတဲ့တရားကိုမသိဆိုမသိတဲ့တရားကိုမသိတဲ့တရားကိုသိ။ပြန်ပြောပါသိတဲ့တရားကိုသိမသိတဲ့တရားကိုအဲ့ဒါဘာသူလဲ။ဟုတ်ပြီဒါကကွဏ္ဏလားသိတဲ့နာကိုမသိမသိတဲ့နာကိုဒီလိုဖြစ်ရင်ခန္ဓာရရင်ဒုက္ခပဲနဲ့ချေရ။ကဲသိတဲ့နာလားမသိတဲ့နာလား ติติเน่บาတယ်เล่ติติပါครับติติน่อเล่พุงโหบวะเดตรงอ่ะเอ่าก็ติ่อ่ะล่ะไม่ติครับอะกู่ติ่แต่คาจะไม่อยู่กินดอกวุผิดดาบิแกดีเลี้ยงหมู่เบยอ่ะหลูกินเล่โหลบาเปาะเล่ไม่หลูกินดอกพยาตะคู่มาไม่หลูกินดอกอะละก้าเล่ไม่หลูกินดอกไปสั่นไปพี่รอเล่ไม่หลูกินดอกอูโซดากบาติษสารหมดโหลเล่ไม่หลูกินดาบาผิดโหลไม่หลูกินดาเล่ติตั๋วโหลบาผิดโหลไม่หลูกินดาเล่อ่อโหลผิดหิง အဲ့တော့သိတဲ့နဲ့တရားသိဒုက္ခကိုမသိရမှလားသိရမှလားသိရအောင်တို့ပဲအဲ့လိုပဲဟောဘွားတို့ကဒုက္ခကိုသိရလားအဲ့ဒီဒုက္ခကိုသိတဲ့နာကိုမသိပေတဲ့မသိတဲ့နာကိုတော့သိနေတယ်မသိတဲ့နာတော့အဲ့ဒီဒုက္ခလေးမျိုးဒီလိုလေငါတို့ချမ်းသာတာပဲလူချမ်းသာပဲလို့မသိတဲ့နာတော့သိတယ်လေဘလုတက်ကြည့်လေလူဘွားရရင်ချမ်းသာမဲလို့ဒီကအမှန်လေလူချမ်းသာဆိုတာကြီးကိုမသိဘူးလားသိနေလေတို့ပဲတကယ်လူချမ်းသာရှိရလား เออลุชันดาမရှိတာကိုလူချမ်းသာလို့တိတာဒီတခြားတိလားအမှားတိလားเออအဲ့တော့တကယ်ဇာတိဇရာဗျာတိမရဒုက္ခကိုမတိပဲနဲ့ဇာတိဇရာဗျာတိမရနာဒီခန္ဓာကဒီချမ်းသာတယ်လို့တိလိုက်တဲ့အတိဒီဘုရားကအတိမှားပဲဗျရှိမလို့အဲ့ဒါဘုစုတက်တယ်ဒီလိုဆိုရင်ဟိုဘုရားကတန်းဟောဒီခန္ဓာရလို့ဇာတိရဲ့ဇရာရဲ့ဗျာတိရဲ့မရနာရဲ့ပဋိသန္ဓေနေတဲ့ဒုက္ခအိုရဒုက္ခနာတဲ့ဒုက္ခအတိဆိုတရားတွေဒုက္ခကိုတန်းတကယ်တိရင်ရအောင်လုပ်မလား လို ए, ့ပြင်အဲ့ဒုက္ခကိုဖုန်းတို့တခါပြတချမ်းထင်တာလားဒုက္ခလို့ထင်တာလားဘယ်တော့မိုက်တဲ့လူတွေလေဒုက္ခကိုမှဒုက္ခလို့ထင်တယ်ပဲဆိုတော့ဘဘဘချေလက်တိုက်တယ်အဲအဝိဇ္ဇာအောက်မှာဖုန်းတို့နေတဲ့အတွက်ဒုက္ခကိုဘာပြလဲဒုက္ခလို့ထင်ခြင်းနဲ့အဲ့ဒုက္ခကိုလိုရင်းလာတယ်ပြဒုက္ခဘာပြလဲလိုရင်းနေဆိုတော့တရားကိုကောက်တဲ့ဒီမှာဘာပြလဲတဏှာဟုတ်ပြီဘယ်ကာလကလဲလုံးလေးပြီးသွားတိကာလကလူချင်းနေတယ် သာဒီသရာပြာဒီမလားဒုက္ခကိုလိုချင်နေတော့ဘယ်တော့မိုက်တဲ့လူလေးတွေ့ကြည့်ကိုကိုကလဲပြီးကျိုးငွေ့ဆုပ်ပြီးသေချောင်းကြံခဲ့တဲ့အထက်မှာဘုန်းလိုတကာဘာတွေမပါဘူးလားသေချောင်းကြံခဲ့တယ်ဟိုကဘုန်းလိုတကာဓမ္မတွေသေဖို့အမိန်ရထားတဲ့ပုံကိုယ်ဒီနော်ဟိုမာလီအပြည့်ကြီးကျူးလွန်ရင်ကျူးမိန်ကြတဲ့တခုတော့မိုက်တယ်အကောင်ကျူးမိန်ကြသွားပြီလေသေတံပေးပြီလေသေတံပြီးတော့တကာဓမ္မတွေလူလုကောင်းလားလူမိုက်လား แกดีแล้วพุงนึกดกาธรรมเนี่ยอมไอ้ซายောက်นี่ป่ะล่ะไม่ยောက်ได้พูล่ะบ้าอมไม่แลไม่ชอบพูล่ะกูมาจောက်ตะลุลุเพลละต้วยจีพุงยิโรเตโบอมไอ้จาทะเดปกโกดิหนอป่อบ่อตันตะลิดกาธรรมดิมณีเนหนอบ้าอมไอ้จาทะโหลแลจู้เส้นเตะย่าโรมหาชินโอชินล่ะเตมင်းเนี่ยတွေ့တယ်ဆိုတာจู้เส้นเตะထားเนี่ยบ้าทูแลเอ้ออะเตมูกิ အမလီအေးစီလုံဉ္ဇာမဲ့မြဲမြံဆန်းဆန်းဒကာတို့မဒီလုံတင်လို့တဲ့တဲ့လုတ်ကူလုံဆမ်းပါလုံတင်လို့တဲ့လုတ်ဆာအကုသို့တွေလားကုသို့တွေလားဝိပဿနာအလုပ်မဲကဲလုတ်မြဲမြံဆန်းဆန်းလုတ်မှာဖြစ်မယ်နှီးလို့မရဘူးနော်အေးအဲ့ဒီတော့ဂုဏပြုတ်ရတဲ့အတိတ်ကာလတုန်းကဒီဒုက္ခတွေတရားတွေကိုမသိတာကမသိတဲ့အတွက်ဒုက္ခကိုသူခလို့ထင်ပြီးလိုချင်တာကဘယ်လောက်မိုက်တဲ့လူတွေလဲအသိကိုရအောင်လိုချင်တယ်ဆိုတော့ဒကာတို့မဒီဘုဟုအတ္တည်လဲအဲ့ဒီတော့မှလိုချင်တော့အလကားမရဘူးနော် ເພິອຍဖြည့်ຫຼຸຈິນອລະກາຍາລູກຕູຕັນຕັນຍີ້ໄປຢາມເພິສີຫຼຸຈິນໄປສັນໄປຢາມມາບໍລູວາແນ່ດະກາດະມາຍິນຢາມມາບໍອະເດເນາະອဲ့ລູສ່ອຍຫະດິກຸນາປ ્યો ກેເດດຸກຂາກູຫຼຸຈິນລຸນລຸນລູດະກາດະມາອຍິນໄຊຢາປີ້ເນາະອຍິນໄຊແດຊະຕາລຸທາລາຕິນຄາລະລູບົວກູຍောက်ຖາກະປຸညာວິຕິນຄາລະບາຕິນຄາລະແຫຼະ သင်္ခါရကိုဒီမှာထားပြီးခွဲတင်ပုံညာဘိသင်္ခါရအပုံညာဘိသင်္ခါရအနိစ္စာဘိသင်္ခါရသုံးမျိုးရှိတယ်နော်တို့သွားဟိုရှေးသွားမယ်ထားကိုယ်နဲ့ပတ်သက်တာကတခြားသင်္ခါရလားပုံညာဘိသင်္ခါရလားပုံညာဘိသင်္ခါရပုံညာဘိသင်္ခါရသာဒါနာကုသိုလ်တွေပြုတာသီလကုသိုလ်တွေပြုတာနော်အနိက္ခဆုံးပြောမယ်ဆိုရင်ဟဲ့လားအဲ့တော့ပုံညာကိရိယာ10ဘောက်ကိုသင်္ခါရနဲ့ပြောတော့ဘာသင်္ခါရလဲပုံညာဘိသင်္ခါရပုံညာကိရိယာ10ဘောက်ထဲကလေ့လာထားနော်အဲ့လိုဆိုရင်ဒါနာသည်ဘာသင်္ခါရပုံညာဘိသင်္ခါရသီလသည်ဘာသင်္ခါရ เออดาณติลารีปิゅดิบาพิโลปิゅดาแลโหลจีนโหลปิゅดาบาพิโลปิゅดาโหลจีนนาก็ตะชาล่ะตะนาล่ะตะนาครับเนี่ยโหลเพียงบางโหลจีนนาแลโหลสู้ยอะเถซูโหลจีนนาโอซูโหลจีนนาอนาซูโหลจีนนาปริจันนี้เดดุขข์โหลจีนนาเลียมิ้วตองโหลจีนเหมล่ะเปนิ้วโหลจีนนาแลเบดุขข์ดิแลฌาติดุขข์สระดุขข์ภยาติดุขข์เอ้ยดิเลียมิ้วก็โหลจีนนาล่ะโหลจีนนาล่ะ လူကြီးနကပါလေလူကြီးနဲ့အတွေ့အ၎င်းမရတဲ့အတွေ့ဒါနသီလပြုတာကဘယ်လောက်မိုက်တဲ့လူလေးလဲငွေကုံးလူပန်းဆိုတာအဲ့ဒါပြောတာလေဒါနသီလဆိုပိုက်စက်ပိုက်စက်အကုန်ခံပြီးတော့လှူပြီးတော့မှဒါကတော့မဲအသေးရောရောက်လို့ဆိုကိုတဲ့မိုက်တဲ့လူရှိသေးရဲ့လားဒါကြောင့်ဖုန်းတို့ဒါကတည်းကလူမိုက်တွေဆိုတာဒါကိုပြောနေတာရှင်းပြီနော်ကဲလူပြင်းပြန်ပြီးတော့ဓာတိချုံလိုက်ပြီဆိုရင်ဟောဒီဒီဘိဆုဘဏ်ရရှိနေတဲ့ခဏငါးပါးရဲ့ သတိကြရာပြာတိပရနာဒုက္ခဝိပ္ပိနာမဒုက္ခသင်္ခရာဒုက္ခကိုရှိနေတာကိုမသိတာကမသိတဲ့အတွက်ဓာတ်ကိုလိုကျင်တာကသိလိုကျင်မမလားလိုကျင်ပါဘာကြောင့်လိုကျင်တာလဲမသိလို့မသိတာကလိုကျင်တာကလိုကျင်တဲ့အတွက်တခါတမှဒီဓာဏတိလားတွေမပြူဘူးလားပြူပါဘူးဓာဏတိလားတွေပြူပြီးတော့တခါတမှဒီခាយကံဝစီကံမနောကံ ਨੇ စုံမတောင်းဘူးလားတောင်းပါတယ်ခាយကံနဲ့ပြူပြီးတော့လဲစူတောင်းနဲ့ဝစီကံနဲ့ပြူပြီးတော့လဲစူတောင်းနဲ့မနောကံနဲ့ဘာဖြစ်လဲ ဒီတော့တောင်းနေစားဖုန်းတို့တော့ဒီဘဝမှာတောင်းတာမို့တဏှာတုံးကဒီမျိုးวะပါလာတာတောင်းတဲ့မျိုးလေအဲ့ဒါဘဝဗားတယ်လေဘဝကျိုးပြင်းကာမဘဝနှစ်ပါးမှာဒီမကြီးသင်္ခါရနဲ့ကာမဘဝဆိုဟောဒီဘဝကကာမဘဝနော်ပရိသသမုတ်ပက္ကေဒီအတိတ်เจ้าချင်းက၅ပါးရဲ့ဘဝကိုကာမဘဝလို့ယူပါဗားလို့ယူမလဲကာမဘဝကာယကံဝစီကံမနောကံအဲ့တော့ဒီမလေးသင်္ခါရဆိုတဲ့ဓာဏတိလာတိပြုတ်ပြီးတော့ กายกาวจิกะมโนกาเนတောင်းပါတယ်မတောင်းတာလားတောင်းတာလားတောင်းပါဘယ်လိုတောင်းတာကိုပြိဿတ်သမုပကဘာပြလဲဘဝဒီလိုဆိုရင်လူဘဝကိုလိုချင်တာကသက္ကတာမရမနေဆွဲလာတာကဘဝအဲ့တော့လိုချင်တဲ့အတွက်ရရာကြောင့်ဒါနာသီလာပြုတာကသက္ကတာရုပ်ေกายกาวจิกะมโนกาเนတောင်းတာကသက္ကတာကဲတောင်းတော့တော့တခါမှမရဘူးလားညိဗံရတာလားဒုက္ခရတာလား อ๋อกูแลไปกูจูกวินสวยแต่พวกหนูดึกาไปกูอธีโซเนี่ยกูเตีย่ดอมมาน้อโหล่ไปไอ้อธีโซเนี่ยเตีย่เลยพระยาตะเคิงก็พันฑีหลูเตีย่หาหุเกล่ะตะโกสิงก็พันฑีดาล่ะอาลาရှင်เนี่ยก็ดึกาไม่สอดๆไปดาล่ะโห่กูเตีย่กูย่าออกลุกขึ้นได้ด้วยพวกหนูดึกาธรรมนี่แกปันฑีตาลาบาลาだจากอวิษฐานที่พวกหนูดึกาตะเกรดม่ายเด๋สร้าก็ตะชะเจ้ามุอวิษฐานจองม่ายดว่าดาบาจองแล အဲ့ဒါကဘုရားပြောတဲ့အဝိဇ္ဇာနဲ့ဒနာအရင်ကန်ဥပါဒံကံကြောင့်ယုတ်နံပေါ်ပရိသတ်သုံးပါးရှင်းသွားပြီအဲ့လိုဆိုရင်ခင်ဗျားတို့နံပါတ်1အတေအကျောင်းရှင်းရ5ပါးကပါတယ်လေအဝိဇ္ဇာသင်္ခါရဒနာဥပါဒံဘဝအဲ့ဒါပါဠိတော်တိုင်းရွတ်တာခင်ဗျားတို့အရဲ့ဇကားနဲ့အရဲ့တွဲတွဲလိုက်အဲ့ကကြောင်ဒီဘဝမှာပိဿုတ်ပိုင်ခုရရှိနေတဲ့ဘဝမှာဇာတိသရပြာတိမရဏဒုက္ခဝိပရိနာမဒုက္ခသင်္ခါရဖြစ်ဖြစ်ဒုက္ခ ကြ াড় က ah anyway ိုမမြင်တာကမမြင်တဲ့အတွက်အဲဒုက္ခကိုလိုချင်ပါတယ်ဆိုတာကမရမနေဆွဲလန်းတာကအဲတော့မှရရရဲ့အကြောင်းဒါနာတိရလေးလုတ်တာကခိုင်ခံ့ဝိဇ္ဇင်းကမနှောင့်ကန်တဲ့တောင်းတာကအဲ့ဒါအဝိဇ္ဇာနဲ့တဏှာအင်းကဥပါဒံကံကြောင့်ဩလုဘလူလောကကြီးလူနံရုံရပါတယ်ဗျာနော်သင်္ခါရပစ္စယဝိဉ္ဇင်းအမိဝမ်းနဲ့မှခင်ဗျားတို့ဟဲ့ဝိဉ္ဇင်းဆိုတဲ့ဇာတိဆမရာဘူးလား ကိုယ်လာဆ ెల ဇာတိနေရတဲ့ဗာတိစာအဲ့ဒီကနေကိုထွက်လာတဲ့ကတော့ကိုဇရာနဲ့ဗျာတိနဲ့မရဏညင်ဆိုင်ရတော့မယ်เนาะကိုဇရာနဲ့ညင်ဆိုင်စေဗျာတိနဲ့ညင်ဆိုင်ရေးမရဏညင်ဆိုင်မှုနင်းနေလိလို့ရတယ်အဲ့ဒီလိုညင်ဆိုင်ရတာဒီဗာတိစာလေဘလို့ပြင်းအဲ့ဒီညင်ဆိုင်ရတဲ့ချားရရလားခဏရရလားအဲ့ဒါကိုတက္ကသိုလ်ကအကြောင်းကျိုးဆက်ကိုနားလည်မှာပြိဿတ်မှုဘက်ကိုဂျိုရှင်းမှာပေါ့နော်ဒီလိုဆိုရင်ဒီညတို့ဒီဒီအောက်စာပိုက်ကမပီးဘူးနော်နောက်ညမှဆက်မှာဟဲ့လား အဲ့လိုဆိုရင်အတိတ်ကြောင့်ချင်းရ5ပါးကြောင့်ပြစ္ဆုတ်မှအကျိုးချင်းရဘယ်နှပါးရလဲ5ပါးအဲ့တော့ဒီမှာလေးပြစ္ဆုတ်ပံကျိုးချင်းရ5ပါးကဘာလဲဝိညာဉ်နာယုံသာလာယနာဖာဒဩလိုပြောင်းဩငါတို့ဒုက္ခကိုခြည်လွန်လက်လွန်ရသွားပြီရှော့လို့မရတော့ဘူးသိချင်းနဲ့ရင်ဆိုင်ဖို့ပဲရှိတော့တယ်အဲ့လိုသိချင်းနဲ့ရင်ဆိုင်ပြီဆိုလို့ချင်းလူတိုင်းလူတိုင်းမသေးဘူးလားလူနဲ့ပြမတတ်တော့အောင်ပေတာချင်းတူပြီးမဲ့ပေပုံးချင်းမတူဘုဘုညိုအရေးကြီးတယ် ဒီဘုံညမတူအောင်ဆိုတော့ဟာဒီခန္ဓာငါးပါးပုံမှာတရားဥပ္ပါမလဲဉာဏ်ဥပ္ပါမလားအသေးမှုကိအဲဉာဏ်ဥပ္ဖို့ပြောခွင့်ဆိုဆောပြောဝိပဿနာဉာဏ်တော့ဘယ်ဉာဏ်လဲအဲ့ဒီဝိပဿနာဉာဏ်ဆိုတာကယုံ nant ခန္ဓာကိုတရားမြင်အောင်မလားဖြစ်ပြမြင်အောင်လားဒီလိုပြင်ဟဲ့လားနာရကျဉ်းငါးไกดะခဲ့တာအမျိုးမျိုးဖောက်ပြန်တာဒီတရားလားခန္ဓာတွေလားဝေဒနာလည်းတရားလားခန္ဓာလား လူပြည့်ရေဝေဒနာမှာဒုက္ခဝေဒနာဒုက္ခဝေဒနာတောမနာဝေဒနာဓောမနာတာဝေဒနာဥပရဝေกายဝေဒနာနိုင်လို့ဝေဒနာတွေမရှိဘူးလားဒီတော့ခေါင်းကြီးတို့လူရင်းတွေခြုံပြရမယ်ဆိုရင်တေဂာနိကာလကျတော့မချိမဆန့်ဝေဒနာတွေလာမလာမလာဘူးလားလာမှာเนาะနောက်နောက်အခန်းကန်ရကျတော့ဘုန်းကြီးအကျယ်တွင်ဟောမယ်เนาะအဲ့ဒီလိုဝေဒနာတိတက်တာလားမတက်တာလားတကယ်တော့ခေါင်းကြီးတို့ထွေတက္ကမသေးတယ်ဆိုတာတက်တိုင်ဘယ်တော့မှမသေးဘူးเนาะ မချိမဆန့်ဖြစ်ပြီးမသက်သာပြီးအသက်ကိုမရှူနိုင်တော့လို့နောက်ဆုံးအသက်ထွက်ပြီးအသက်ထွက်ရဆိုတော့သေတာပြောတာသမုဒိတသက်သာအသက်တကယ်တော့ပရမတ္တဘောအသက်လည်ပြာမရှိဘူးနော်အဲ့တော့အဲ့လိုသေတာဒီသက်သာလို့လားမသက်သာလို့လားသေတာပါဗျဒီလိုရှင်နေတဲ့ဖုန်းတော်ဒီက ardin မတဲ့မသေရမလားသေရမလားသေရမလားဒီလိုပဲသေတဲ့အခါမှာပြုံးပြုံးရွှင်နေတက်တက်သန်သန်တိောက်နေတော့နှုတ်ဆက်ပြီးသေလို့ရပါမလားသေတက်သန်သန်သေရမလားမချိမဆန့်ဖြစ်သေရမလားအဲ့လိုဝေဒနာဒီမချိမဆန့်နှိပ်ဆက်ပြီးသေရင်ဘလို့လို့ရှူမလဲကေ ခုတည်းကလေ့ကျင့်မထိုင်ရှုနိုင်မှာမလားမရှုနိုင်ဘူးဆိုလို့ရှိရင်ဝိဒနာအမလေးဖြစ်လာပြီဆိုတော့ဟောမခံနိုင်တော့ဘူးမခံနိုင်တာတရားကိုကြောက်တော့ဒေါသဒေါသဘုံပင်နီးလေဆိုပါဒေါသနဲ့သိငရေပြေရောက်လေဤကံတာအသက်မထွက်ခင်ဝိညာဉ်မချုပ်ခင်ငရေတမ်းမြင်ပါလေနော်အဲ့ဒါကိုမျက်စွာပဲကိုရိုမကြည့်အတ္တပြင်းပြနေတဲ့မြင်တော်မူလို့ခုတည်းကနေပြီးတော့ мянмян ဆန်းဆန်းအထုဒါထားကြဟေးလို့ ည썹ရဘာဟောတော့ကျေးဇူးမကုတ်ဆရာတော်ပြည့်ထက်စင်ပြီးတော့တရပိတိုက်သွန်းနော်ဒီလိုဘုန်းဘုရားဒီကားတည်းမှဒီအလုတ်ကိုလှုပ်တင်လာမလှုပ်တင်ဘူးလားမလှုပ်ချင်လဲလှုပ်ရမယ်လှုပ်ချင်လဲအဲ့ဒါမှာကို့အတွက်တကယ်သေဖို့နဲ့ရင်းဆိုင်ကိုကိုကိုနဲ့မဘူးလိုက်မလိုက်ခင်ဗျားတို့အခုကြမ်းမာတော့လောကူဒီချောနေတာနော်သူ့ငှဲလိုက်ငှာငှဲလိုက်เนี่ยတကယ်လဲသေတော့ခေါင်းနဲ့နှစ်ယောက်ဝင်တာဗျနှစ်ယောက်ရှိလဲညင်မြန်စင်္ဂသွားမောင်းမြင့်ကြီးတာဒါပဲဖြစ်တာ ရှင်းပြီနော်အဲ့ဒါကြောင့်မလို့ကိုဖြည့်ရင်ကိုခံရမယ်ဒါကြောင့်မဟုတ်ဒကာဓမတိကေကိုကိုကဲရမယ်နော်။တောင်းကိုကိုချစ်တဲ့ပုဂ္ဂိုလ်တိုင်းကိုကိုတနာတဲ့ပုဂ္ဂိုလ်တိုင်းဝိပဿနာကိုလွန်ရမယ်လို့ဆရာတော်ပြည့်ထပ်တည်းလေးဆုံးမတာနော်။အဲ့လိုဆိုရင်ကိုကိုဒကာဓမတိမတနာတာလားတနာတာလားကိုကိုတနာရင်ဘာတရားအထောက်အောင်မလဲ။အေးဝိပဿနာတရားအာထုပ်ထားတဲ့ခါကျတော့ဝိပဿနာတရားမှလွယ်လိဘာမှအကူစရာအဲ့ဒါကြောင့်ဓမ္မမေတရဏံ အင်ညာနဲ့ဒီဝပဒနာတရားတွေဖြစ်ပေါ်သောဝိတနာကိုတောင်းကြီးဘွားကိုလှိုင်းကြီးလျောက်သိုးသလိုညအောင်ပါအနေစားတို့ကအနတ်တမြင်သွားရင်အဲ့ဒါနဲ့ဝင်းကြီးချုံရင်မဲကင်နဲ့ချုပ်တဲ့ဟောတကားဒီမားနေပြမှာဟောမနတ်သားတွေနတ်သမီးတွေနာယကတွေသေးသေးကျက်လာပါလို့မျက်စွာပြတပ်ပညာညာနေမြဟောတာစိတ်ကူးရင်ဒါမဟုတ်ဘူးနော်မယုံနဲ့အဲ့ဒါကိုလက်တွေ့မြင်အောင်ကုလူရတခြားလောက်အောင်မလားအာထိုးအောင်မလားအေးမနေ့ဖြစ်မှာဒီတင်တော်ဆက်ဟောမှာယနေ့တော့တော့ပြတော်လေးကြအောင်နော်ကဲအားလုံးစရောမြတ်တာပူပြီးနော် ကကလောထလျချမျာ်ဖရာအတစတွင်ရသလေစာကျဟာပစနေပနစမျ်နိုင်ပစလောပါတောသာမောအာထိင်ဝအမသုံပါကြီးမာပလ။ မ <icana> ြိမ်းပြန်ရောက်ကြောင်းသူတော်ကောင်းတရားတွေကဘာတီသမ ्या ထွန်ပနိုင်ပါစေအာလောယောကြွသူတော်နေမောင်းနဲ့အကဲသူဓမ္မဒေသနာရှင်အပြင်ဟောပေါ်ညွန်ကြရတဲ့ဓမ္မဒေသနာကောင်းကုသကံစေနာနဲ့တကွာသူတရားဒေသနာတော်များကိုရိုသေစွာပြင်နာခံမှသာမိတဲ့ကောင်းမှုအောင်ဆုရကြတရားဟောတရားနာအာလောသောသူတော်ကောင်းပေါတော့နေတကွာ အားလုံးသောဘုရားတကားဘုရားမတွေ၊ကြောင်းတကားကြောင်းမတွေ၊ယဟန်တကားယဟန်မ၊ဆွမ်းတကားဆွမ်းမ၊ရေတကားရေမ၊မိတကားမိမ၊ဝေယဝစ္စဆောင်ရွက်တဲ့ပုဂ္ဂိုလ်မခြင်း၊ဒီပါရမီဓမ္မအ í သာခြင်းနဲ့ဆက်ဆက်တမရကုသိုလ်ကုနည်းသားမြို့ကုသိုလ်ကျင်စေနာခြင်းပါရမီစင်မြတ်နေတကား၊ရက်ွက်သူရက်ွက်သားမြို့တော်သူမြို့တော်သားတိုင်းသူပြည်သားကဘာသူခါသားပေါင်းလို့မှာဘေးဘေးရာဝေးကွာ၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာစွာဖြင့်မိတ်ညာဘုံညာနိဗ္ဗာန်ကို เพียงเมียสัวเมี่ยวหมอกมิถุนายนญาติบาสิหูสัวปรารถนาสุปิวานเมี่ยวนุหมอตาดุตันแยงๆขอไล่ญาติไปเนาะ